တရားနာပိဋကများနဲ့တကွာစัจ java လာအနန္တမှာရှိကြတဲ့လူနတ်မြတ်မာတတ္တဝါအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2006ခုနှစ်ဧပြီလ14ရက်တထုံမြို့နေမင်္ဒရာတောင်ကြီးမြတ်စင်ကျောင်းတိုက်တွင်ဆင်ခြင်းပါတဲ့တတ္တမအကြိမ်မြောက်တတိပဌံဝိပဿနာတရားစခန်းဓမ္မဒါနတရားအလှူအမတ္တဒါနအမြဲနိဗ္ဗာန်အလှူဓမ္မသဘင်မှာကိုယ်သာနာစီစိတ်မနာစီနဲ့လို့မြည်ပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားအလှူပေးလှူမှာဖြစ်ပါတယ်တရားလူရှင်အနေနဲ့တရားအလှူမပေးလှူခင်တရားအလှူခံပုဂ္ဂိုလ်များအနေနဲ့တရားအလှူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့တပည့်ညို့မြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှေးဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လည်းဥချီထားပြီးတော့မြတ်စွာဘုရားရှင်ရဟန်းဂုဏ်တော်အဋ္ဌပေ3မျိုး2မျိုးကို3ခေါက်စီညီညီညာညာပွားများလိုက်ကြပါမြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပေါ်များပူဇော်ပြီးပြီဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေချထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုတ်ကိုလည်းပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုတ်နဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီဒီနေ့ဟောမယ့်တရားကောင်းစင်ကပါတဲ့လေကိုယ်သာနာစီစိတ်မနာစီနဲ့လူလို့ခေါ်ပေါ်ပညာသတ်မှတ်ထားတဲ့တက်ရှိခန္ဓာမှာတူရပေါင်းစုလိုက်ရင်ကိုနဲ့စိတ်ရဲ့လို့နှမျိုးပဲရှိပါတယ်ကိုရဲ့စိတ်ရဲ့နှမျိုးကလွဲရင်လူမှာဘာမှအပူမရှိတော့ပါဘူးလူကိုဘာနဲ့ဖွဲ့စည်းတည်ဆောက်ထားတယ်လဲဆိုရင်ကိုနဲ့စိတ်နဲ့ဖွဲ့စည်းတည်ဆောက်ထားတာလူမှမဟုတ်ပါဘူးလေတခြားသောတက်ရှိတွေလည်းကိုနဲ့စိတ်နဲ့ဖွဲ့စည်းတည်ဆောက်ထားတာပါပဲကိုတသက်ပဲရှိတဲ့ဘာပြမာတွေတို့ကိုနဲ့စိတ်ကိုပဲတနည်းပြောတော့ရုပ်နဲ့နာမ်ပေါ့လေအဲ့ဒါရုပ်သက်ကိုသက်သက်ပဲရှိတာကအတိညာတဗျမာတွေစိတ်သက်သက်နာမ်သက်သက်ပဲရှိတာကအရူပဗျမာတွေအဲ့ဒီလိုရုပ်သက်သက်ကိုသက်သက်ပဲရှိတဲ့အတိညာတဗျမာတွေစိတ်သက်သက်နာမ်သက်သက်ပဲရှိတဲ့အရူပဗျမာတွေခြံထားလိုက်လို့ရှိရင်ကြံတဲ့တတဝါတွေကတော့ကိုရောစိတ်ရောနှစ်မျိုးလုံးရှိကြတာပဲရုပ်ရောနာမ်ရောနှစ်မျိုးလုံးရှိကြတာပါပဲအဲ့တော့တခြားတတဝါတွေမှာကိုနဲ့စိတ်ရှိတာခဏထားလိုက်ပေါ့လေကိုကလူသားဖြစ်တဲ့အတွက်လူကိုပဲစီစစ်ကြည့်ကြရအောင်လူမှာကိုရဲ့စိတ်ရဲ့နှစ်မျိုးရှိပါတယ်ကိုကလည်းနာတတ်တဲ့သဘောရှိတယ်စိတ်ကလည်းနာတတ်တဲ့သဘောရှိပါတယ်နာတတ်တဲ့သဘောရှိတဲ့အတွက်ကိုယ်ကလည်းနာမှာပဲနာတတ်တဲ့သဘောရှိတဲ့အတွက်စိတ်ကလည်းနာမှာပါပဲကိုဘလောက်ပဲနာပါစေစိတ်မနာပါစေနဲ့ကိုနာခြင်းတလောက်နာစားပါစေဘရော့မှာစိတ်ကိုမနာပါစေနဲ့ကိုနာတာမနာတာကအဓိကမဟုတ်စိတ်မနာဘူးကအဓိကအမှန်ကဒီနေ့ဟောမယ့်တရားကောင်းစဉ်ကိုစိတ်မနာဘူးအဓိကလို့တောင်ကောင်းစဉ်တက်လိုက်ချင်တာဒါမှမဟုတ်လည်းပဲစိတ်နာလို့ကောင်းတော့မယ်လားပေါ့
အလိုလိုတိုင်းမကောင်းဘူးလားစိတ်နာလို့ကောင်းတော့မဲလားဆိုတော့ဟိုတခြင်းကောင်းစဉ်ဖြစ်နေမှာဆိုလို့လीအဲ့ဒါကိုနာရမနာရကအဓိကမဟုတ်စိတ်မနာဘူးကအဓိကစိတ်မနာဘူးအဓိကလို့ကောင်းစဉ်တက်ချင်ပြီမဲ့မြတ်စွာဘုရားရှင်ရဲ့ကိုယ်သာနာစီစိတ်မနာစီနဲ့ဆိုတဲ့အဆုံးအမလေးကရိုးရိုးရှင်းရှင်းလေးနဲ့ကောင်းလို့အဲ့ဒီအဆုံးအမမူရင်းအတိုင်းပဲကောင်းစဉ်တက်လိုက်ပါတယ်ကိုယ်သာနာစီစိတ်မနာစီနဲ့ဆိုတဲ့အဆုံးအမလေးကရိုးရိုးလေးနဲ့ကြပြဆံပါတယ်ရှင်းရှင်းလေးနဲ့ခန့်ညားပါတယ်လွယ်လွယ်လေးနဲ့နက်နဲပါတယ်ဒါကြောင့်ဘုရားဟောအရှိအရှိအတိုင်းပဲကိုယ်သာနာစီစိတ်မနာစီနဲ့ရှင်းရှင်းကဆရာတော်ကြီးလေးလည်းဒီကောင်းစဉ်နဲ့ပဲဟောခဲ့ကြပြီးသားပါကောင်းစဉ်မထက်အောင်ဆိုပြီးတော့တခြားကောင်းစဉ်တက်ဖို့စိတ်တော့ကူးတယ်ဒါပေမဲ့ဘုရားရှင်ရဲ့မူရင်းအဆုံးအမလေးကကောင်းလွန်လို့ကိုယ်သာနာစီစိတ်မနာစီနဲ့ကိုယ်သာနာစီစိတ်မနာစီနဲ့ဆိုတဲ့အဆုံးအမကိုဦးဇင်းတို့အပိုင်း၃ပိုင်းခွဲပြီးတော့ပြောချင်ပါတယ်ကိုနာရာကိုအပိုင်း၃ပိုင်းခွဲလိုက်မှာပေါ့လေကိုနာရာက၃မျိုးရှိပါတယ်လောကဓာတ်ကိုနာရဲ့ယောဂကုနာရေတဘာဝကုနာရေလို့ကုနာ၃မျိုးရှိပါတယ်ကုနာဘယ်နှမျိုးလဲ၃မျိုးပြောကြည့်ပါဦးလောကဓာတ်ကုနာယောဂကုနာတဘာဝကုနာလောကဓာတ်ကုနာကြောင့်လဲကုနာမှာပဲလောကဓာတ်ကုနာကြောင့်လောကဓာတ်ကုနာကြောင့်ကုနာရင်နာပါစေစိတ်မနာပါစေနဲ့ယောဂကုနာကြောင့်ကုနာရင်နာပါစေစိတ်မနာပါစေနဲ့သဘာဝကုနာကြောင့်ကုနာရင်နာပါစေစိတ်မနာစေနဲ့အဲ့တော့ဒီနေ့ပထမဆုံးပြောမှာကလောကဓာတ်ကုနာပေါ့လောကဓာတ်ကုနာဆိုတာကဟိုလောကဓာတ်ရှင်းပါတဲ့ကကိုကိုတိုင်းရဲ့နာကျင်စေတဲ့လောကဓာတ်နဲ့နာတာကိုပြောတာပါပဲလောကဓာတ်ရှင်းပါတော့သိတယ်နော်ဆိုကြည့်ပါဦးဘုရားဘာသာဝင်နေနဲ့ပါဠိတွေသိမ့်မကြောက်သင့်ဘူးเนาะရသင်ရထိုက်တဲ့ပါဠိအဲ့ဒီလိုလုံးောက်လေးတွေကတော့ရကိုရရမှာတော့ကနေရှင်းပါပါတယ်စဆာချင်အမင်္ဂရဟိုတန်တရားခီးတဲ့တခြင်းလေးကြားဘူးတယ်မလားအဲ့ဒီဦးဇင်းတို့ငယ်ငယ်တုန်းကလည်းအဲ့ဒီတန်တရားခီးတဲ့တခြင်းအလိုက်ကလေးနဲ့ပဲမှတ်ထားတာဒါမဲ့လို့သူတခြင်းမှာကတော့ရတော့အရင်တော့ကစတာဖြစ်နေတခြင်းမှာကမှားနေတာเนาะအဲ့ဒီမှာမှားနေကနှစ်ခုရှိတာပေါ့လေအနမတ္တကကိုလည်းအနတ္တကမှဖြစ်နေတာနော်အနတ္တကမှတန်တရားဖြစ်နေအနမတ္တကဖြစ်ရမှာဟိုလောကဓာတ်ရှင်မသူဆိုလိုက်တော့လေရသောအာရသောလာဘောအာလာဘောနေနာပတန်တာဒုက္ခဒုက္ခလောကဓာတ်တရားနဲ့ရင်းနေဆိုပြီးတော့ဆိုထားတာတကယ်စအမှာကလာဘောအာလာဘောကစအမှာနော်လာဘောအာလာဘောရသောအာရသောနေနာပတန်တာဒုက္ခဒုက္ခအဲ့ဒီချင်းနဲ့တစ်ခေါက်ပြန်နားထောင်ကြည့်ပါတော့။တချင်းနဲ့မှတ်ရင်ပူလွယ်တတ်တယ်။ဟိုဦးဇင်းတို့မြတ်စွာဘုရားကြီး၅ပါးတော်မှာကိုရင်ဝက်ခါစားဒီတိုင်းမှတ်လို့မလွယ်ဘူး။ဟိုဝင်းဦးတချင်းလေးနဲ့မှတ်လိုက်မှမှတ်မိတယ်။ကွန်တေညာနဲ့ဝပ်ပါပါတိမဟာနာအသတိจุတန်းဝင်ပြီးအေဟီအေဘိဟုခေါ်ဆိုတော့မှလေ။အဲ့တော့လာဘောအာလာဘောလာဘောဆိုတာလက်ရခြင်းအာလာဘောဆိုတော့လက်မရခြင်းပေါ့။ရသောဆိုတာအချမ်းရံကြောသောရှိခြင်းအရသောဆိုတော့အချမ်းရံမရှိခြင်းအကြောသောမရှိခြင်းနေတာကဲ့ရဲ့ခြင်းချီးမွမ်းမလုပ်နဲ့နော်နေတာဆိုတာကဲ့ရဲ့ခံရခြင်းပတန်တာဆိုတာချီးမွမ်းခံရခြင်းဒုက္ခံဆိုတာချမ်းသာခြင်းကိုယ်စိတ်နှပါချမ်းသာခြင်းဒုက္ခံဆိုတာကိုယ်စိတ်နှပါဆင်းရဲခြင်းအဲ့လိုဆိုတော့လောကဓာတ်ကိုနာဟာလောကဓာတ်ရှင်းပါးတွေကဘယ်ထဲပါမလို့ပြထဲပါမယ်တရားကတိချာမစင်းစားသည်ဦးတရားနာပြတဲ့နဲ့မင်းရင်ဖြစ်ရင်ဟောရမှာနော်တရားအဖြစ်ဆိုရင်ဒုက္ခဆင်းရဲခြင်းဆိုတဲ့ထဲပါမှာပေါ့ကိုယ်စိတ်နှပါဆင်းရဲတယ်ဆိုတော့ကိုယ်လည်းပဲနာတယ်စိတ်လည်းပဲနာတယ်ပေါ့ကိုယ်နာတယ်ဆိုရင်ဒါဒုက္ခဆိုတဲ့လောကဓာတ်နဲ့ပါသွားတာပဲကိုယ်ကိုယ်သူတစ်ပါးကလာပြီးတော့ထိုးကြိတ်တယ်ရိုက်နှက်တယ်ညမနှိမ့်ဆက်တယ်စသည်အရှင်ပေါ့လက်နဲ့ပဲဖြစ်ဖြစ်လက်ချေတက်တက်လက်ချေနဲ့ပဲဖြစ်ဖြစ်လက်နဲ့နဲ့ပဲဖြစ်ဖြစ်ကိုယ့်ကို
ကိုယ့်ရဲ့ခန္ဓာကိုယ်ကိုဓာတ်ရိုက်ထိပါနှိပ်စက်တယ်ဆိုရင်ကိုနာသွားတာပေါ့ကိုလက်သေးနဲ့လာထုမနာဘူးလားကိုရင်နာတာလားစိတ်ကောနာတာလားစိတ်ကောနာတော့စိတ်တင်စိတ်ထဲမှာနဲ့နာတာလားလက်ကပါပါတာလားသူတစ်ချက်ထိုးရင်ဟောကိုနှစ်ချက်ထိုးမယ်ဟောစိတ်ကနှစ်ဆကိုနာတာပေါ့နော်သူပါတစ်ချက်ရရင်သူကဘယ်ဘက်ရရင်ကိုကဘယ်ပြန်ညာပြန်ပေါ့ဒါပေမဲ့တဖက်သားကတစ်ချက်ကရင်ကိုယ်သာနာစီစိတ်မနာစီနေတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကိုနာကျင်သွားအောင်ဥရဘကထိပါပုတ်ခတ်လာရင်ရက်ဆက်ညှင်းမှန်နှိပ်ဆက်လာရင်ကိုတော့နာကျင်တာပါစေစိတ်မနာပါစေနေကိုကိုနာကျင်လို့ပြိမဲ့စိတ်မနာနဲ့ဒေါသမထွက်နဲ့စိတ်မဆိုးနဲ့စိတ်မတူနဲ့စိတ်မညစ်နဲ့စိတ်မပြတ်နဲ့ရန်ညုံမဖွဲ့နဲ့ကလင်းစားမချီနဲ့ပေါ့ကိုသာနာစီစိတ်မနာစီနဲ့ဆိုတာစိတ်မှာဒေါသမဖြစ်စီနဲ့လို့ပြောတာဒါကလောကဒဏ်မှာကရေဒဏ်ရေကိုတစ်ဆက်သေးတွဲပြီးတော့လောကဒဏ်လို့ဖားလိုက်တော့အများကြီးတဲ့လောကဒဏ်ရှင်ပါးတွေကလောကဒဏ်ပေါ့ကာကြီးကနောက်ကဓာတ်တွေကသေးသေးတဲ့ဒဏ်ပေါ့ဒီမှာလည်းပဲဒုက္ခလိုဓာတ်ရဲ့ဒုက္ခကဓာတ်ရိုက်ပါတယ်ဆိုပေမဲ့အာလာဘောတို့အာယတောတို့နေနာတို့ကလည်းတော်တော်နည်းအားဖြင့်ပါသွားတာပဲအစိုးလောကဓာတ်နေမှန်သမျှကိုလောကဓာတ်ကိုနာဆိုတဲ့အထင်ထည့်ရမှာပဲနော်အာလာဘောလက်မရဘူးဆိုပါတော့ဒီစားတော့လေးစားလျက်မှာကိုခန္ဓာကိုယ်ကချမ်းသာနိုင်နေဒီစားတော့လေးကမရဘူးဆိုရင်အာလာဘောမရဘူးမရတော့ကိုလည်းပဲမနာဘူးလားနာသွားတာပဲအာယတောအချမ်းရမရှိဘူးဒီအချမ်းရဒီပေးတဲ့ဒီတပည့်ဒီမိတ်ဆွေကပြုစုမှာကိုယ့်ရဲ့အနာပြောင်းမှာဒါပေမဲ့ပြုစုမဲ့အချမ်းရံပိဒါမရှိလို့ကိုယ်နာနေရလည်းမရှိဘူးလားရှိတာပဲနေနာသူတစ်ပါးရဲ့အကဲ့ရဲ့ခံရတယ်သူတစ်ပါးရဲ့ပြစ်တင်ခံရတယ်သူတစ်ပါးရဲ့အထင်လွဲခြင်းခံရတယ်အထင်လွဲခံရလို့ကိုယ်ပဲကိုယ်ညှင်းမှန်းနှိမ့်ဆက်လိုက်တယ်ဆိုရင်နေနာကိုအကြောင်းပြုပြီးတော့လည်းဒုက္ခကိုယ်နာဖြစ်မသွားဘူးလားဖြစ်သွားတာပဲအဲ့တော့ဓာတ်ရဲ့အချင်းတော့ဒုက္ခခန္ဓာကိုယ်ကိုထိပါနှိမ့်ဆက်ခံရတဲ့ကိုယ်နာကျန်တဲ့အလားဘောလက်မရခြင်းအယံသောအချမ်းရမရှိခြင်းအကျော်ဆုံးမရှိခြင်းနေနာအကဲ့ရဲ့ခံရခြင်းဆိုတာကိုလေလောကဒဏ်ကိုနာတဲ့ထည့်လိုက်ပါဘာလို့လဲဆိုတော့လက်မရရင်လည်းပဲစိတ်မနာတတ်ဘူးလားနာတာပဲသူများတွေရပြီးတော့ကိုမရဘူးဆိုစိတ်နာအချမ်းရမရှိတကောင်ကြောတဲ့မျက်နှာအထီးကျန်ဖြစ်နေတယ်ဆိုရင်လေကိုဘွားကိုတွေးပြီးတော့မဆွေးဘူးလားကိုပြန်တနာဩမပြောတော့ဘူးနော်ဩဆိုပြီးတော့ကိုအာရတော့အချမ်းရမရှိတယောက်တည်းဆိုလည်းပဲစိတ်ကလေးပါမနာသွားဘူးလားဟိုလေတွတ်သူတွန်နေတာမှဘလို့ခံစားရလဲ။ကဲနေတာသူတစ်ပါးအကြိတ်ခံရတယ်အပြစ်တင်ခံရတယ်အပြစ်ပြောခံရတယ်အပုတ်ချခံရတယ်ဆိုရင်လည်းပဲစိတ်မနာဘူးလား။နာတာပဲကိုမနာဘဲနဲ့စိတ်နာတာနော်။အဲစိတ်နာစီတတ်တဲ့အတွက်ကြောင့်သူတို့ကလည်းကိုနာနေတဲ့ထဲထိုင်ပေါ့။လောကဒဏ်ကိုနာဆိုတာကိုနောက်တနည်းပြောမယ်ဆိုရင်တော့လောကဒဏ်ကိုနာအတန်တော့ကလောကဒဏ်လို့တစ်ဆက်တည်းမဆိုပေမဲ့လောကဒဏ်လို့ဆိုလိုက်ရင်တပ်ပုံကတော့လောကကတော့လောကပဲဒဏ်ကဓာရီနာကြီးတန်ဒဏ်လောကဒဏ်လောကရဲ့ဒဏ်ရဒဏ်ချက်တင်ပေါ့လောကရဲ့ဒဏ်ကြောင့်လည်းပဲကိုနာနေတာမရှိဘူးလားဥပမာအချင်းဘယ်လိုဥပမာလဲခုနလောကဒဏ်ကိုနာကတော့အဆိုးလောကဒဏ်ခံရကိုယ့်ကိုယ်သူတစ်ပါးကလက်ချေနဲ့ထိုးကြိတ်တယ်လက်နဲ့နဲ့နှိပ်စက်တယ်ဆိုတော့ကိုနာသွားတာပေါ့လောကရဲ့ဒဏ်ရန်တန်ကြအနေနဲ့ကိုနာတာကြတော့ဘယ်လိုတို့ဘယ်လိုဖြစ်မလို့လောကရဲ့ဒဏ်ရန်တန်ကြလောကထဲမှာလောကအလုပ်တွေလုပ်လောကအတွက်အလုပ်တွေလုပ်ရင်းနဲ့ဒဏ်လေးများခံရတာနိစပါရဘဲပြုတ်တဲ့ပဲပြုတ်ရောင်းစားနေဘူးကြီးတဲ့သွားပဲပြုတ်ဒီရောင်းဟိုနေလည်းပဲမုံရောင်းလိုက်လို့ဆိုရင်နေဘူးကြီးတဲ့မုံနေရောင်းလောကဒဏ်လीနေဘူးတဲ့ဒဏ်မခံရဘူးလားခံရတော့အตาကြီးတွေနေလောင်းကိုမနာဘူးလားခန္ဓာကိုယ်ပူလောင်ပြီးတော့ကိုလည်းနာတာပဲစိုက်ကနေနေဆိုလို့ရှိရင်လည်းပဲကဲခြေစလုံးကြောသားတွေဘာတွေမနာဘူးလားမိမိအတွက်ပဲဖြစ်ဖြစ်မိမိနဲ့ဆက်ဆက်နေတဲ့သူတစ်ပါးအတွက်ပဲဖြစ်ဖြစ်အများလောကလူသားအများရဲ့ကောင်းကျိုးအတွက်ပဲဖြစ်ဖြစ်အလုပ်တွေလုပ်ရင်းနဲ့လောကရဲ့ဒဏ်ရာတကြအနေနဲ့ကိုနာတာလေရှိတာပဲ။တာယေသမီးစီပါရေးသားအတွက်ခင်
စနီးအတွက်ခင်မွန်းအတွက်သားအတွက်သမီးအတွက်နဲ့ယုံကံလှုပ်ရှားပြေးလွှားသွားလာနေဘူးမရှောင်ဘူးရောမရှောင်အမြဲတမ်းယုံကံလှုပ်ရှားပြေးလွှားသွားလာနေရတော့လောကရဲ့ဒဏ်ရန်ဒဏ်ချက်တွေနဲ့ကိုမနာဘူးလားနာရပဲနေပူရတဲ့ပတ်စံဘလောက်ပဲချမ်းသာချမ်းသာပေါ့နေရမ်းပူနေတဲ့နေပူနေတဲ့အချိန်မှာစီးပွားရေးအတွက်အပြင်ထွက်ရတယ်ဆိုတော့ပူလောင်တဲ့ဒဏ်ခံရကိုနာတာပဲလေအဲ့ဒါလောကဒဏ်ကိုနာလို့ခေါ်တာနော်ကိုယ့်ရဲ့တမေဝန်ကြောင့်အတွက်လောကထဲမှာပြည်လွှာသွားလာရင်းနဲ့လောကရဲ့ဒဏ်ရန်ဒဏ်ချက်ကိုခံစားရပြီးတော့နာတဲ့ကိုနာကိုဘာလို့ခေါ်လဲလောကဒဏ်ကိုနာအော်ဘဝရဲ့အထူးထောင်းနေခံရလို့လောကရဲ့ဒဏ်ဒဏ်တည်းချက်တွေကြောင့်ဟိုရှိတဲ့အသက်ထက်တောင်မှပူပြီးတော့ဦးစားနေတယ်။စသည်အဖြစ်မရှိဘူးလား။ဟိုယောဂါတွေကလည်းများပြီ။အလုံးလောရတဲ့အလုံးပေါ်မှာမူတည်တာပေါ့လေ။အထိုင်မြန်မြန်နဲ့လုံအသက်ဝင်ဝင်ကြောင့်လောရတဲ့လူတွေဆိုပြတဲ့ဈေးရောင်းရတဲ့လူတွေဈေးထဲမှာထိုင်ပြီးတော့မရောင်းရဘူးလား။ဝဲသူလာလာမလာလာငုတ်လို့ထိုင်နေရတာလေ။ဈေးရောင်းကောင်းတာနဲ့ဈေးရောင်းမကောင်းတာရောင်းကောင်းတဲ့ဆိုင်နဲ့ရောင်းမကောင်းတဲ့ဆိုင်ဘယ်သူကလောကဒဏ်ကိုနာဖို့ခံရလဲ။ရောင်ရောင်မကောင်းတဲ့ဆိုင်ရောင်ကောင်းတဲ့ဆိုင်ဟောဒါဖြင့်လောကမှာစီးပွားတက်လေစီးပွားတက်လေကိုနာလေဖြစ်နေတာပေါ့ဈေးရောင်မကောင်းတဲ့လူကမှဟိုနာလေးသွားလိုက်ဒီနာလေးသွားလိုက်ဟိုဆိုင်လဲလိုက်ဒီဆိုင်လဲလိုက်ဟိုဆိုင်သွားလက်ဖက်ကြီးတောက်လိုက်ဒီဆိုင်သွားလက်ဖက်သုပ်စားလိုက်နဲ့ဟမ်းမကြဘူးလားအညောင်းညာကိုပြေးလို့ရောင်ကောင်းတဲ့လူကြတော့ထမင်းတော်မှန်မှန်စားနိုင်ရဲ့လားမစားနိုင်ဘူးထမင်းကိုမစားနိုင်ဝေသူကတခါတည်းအဆက်မပြတ်လာနေတော့ရောင်းနေရတာလေခဏလေးနေပါအောင်ကျမထမင်းစားပြစီကျွန်တော်ထမင်းစားပြစီဆိုပြီးတော့ရောင်းတာလေးရက်ထားတဲ့ဈေးတွေရေလို့ရှိရလားအပျော်နေတာပေါ့နော်ဝေသူလာလေးပျော်လေးပဲဝေသူများလေးလောကရဲ့ဒဏ်ရန်တန်ခြင်းနဲ့ကိုနာလေးသာမှတ်ပြီးတော့ဟိုတိုက်ရိုက်ဖြန့်ကိုယ်စလဲစနစ်နဲ့လှုပ်လှုပ်တဲ့လူတွေဆိုလည်းပဲဟိုအိမ်လဲရဒီအိမ်လဲရနဲ့ကိုမနာဘူးလားနေပူရလေသွားရတာပဲလေနေပူပူမပူတိတ်တဆင်းသွားရတယ်ဆိုတော့ခြေတော့မညောင်းဘူးလားအိုးညောင်းမိမဲ့ပြောတာပေါ့35ဟုတ်လားဒါကရှန်ဟုံးကလူတွေကသိမှာပေါ့နော်အိုး35မြန်မြန်ဖြစ်ဖို့ဆိုတော့အိမ်လဲရတာနားတယ်ထင်ရလားမထင်ဘူးပြောနေတာပဲနော်အဲ့တော့လောကဒဏ်ကိုနာဆိုတာသဘောပေါက်တယ်နော်ကိုယ့်ရဲ့အတ္တမွေးဝညောင်းတွေလောကထဲမှာနေတော့လောကအလုပ်တွေလုပ်ရတာပေါ့လူမှုရေးလုပ်ပဲဖြစ်ဖြစ်သာသနာရေးလုပ်ပဲဖြစ်ဖြစ်ကုသိုလ်ရေးလုပ်ပဲဖြစ်ဖြစ်စသည်အဖြစ်ပေါ့အတ္တဟိတပဲဖြစ်ဖြစ်ပရဟိတပဲဖြစ်ဖြစ်လောကရဲ့အလုပ်တွေလုပ်ရတဲ့အတွက်ကြောင့်အဲ့ဒီအလုပ်ရဲ့ဒဏ်ရာဒဏ်ချက်ကြောင့်ကိုနာတာအထိုင်ရတဲ့ပုဂ္ဂိုလ်ခါနာမှာပေါ့ဈေးတိုင်းဈေးရောင်လက်မလဲအောင်ရောင်းရခါပူမနာဘူးလားပူနာတာပဲစိုက်ကနေနေဆိုလို့ရှိရင်နေရတဲ့လူနဲ့မနေရတဲ့လူကပူနာနေရလေနာလေပဲနော်ခြေတော့ဒီနာတော့တာပေါ့ဘယ်စီဝါးရေးလုပ်ငန်းမဆိုပါပဲလို့စာရေးဆရာဆိုလည်းပဲပိဒံများများလက်ခံတဲ့သူနဲ့တိတ်လက်မခံတဲ့သူနဲ့ဘယ်သူကပူနာတော့ဟိုဘယ်ဆဲလာစာရေးဆရာဆိုလို့ရှိရင်ဟိုတလားတုတ်တလားတုတ်ထွန်းအောင်ဆိုတော့မရေးရဘူးလားရေးရတော့မျက်စိမနာဘူးလားလက်လည်းမညောင်းဘူးလားဒါဖြင့်လောကဒဏ်လောကဒဏ်ကိုနာနဲ့နာကျင်လားမနာကျင်ဘူးလားနာကျင်ပါလေအဲ့မနာကျင်လည်းပဲစီးပွားသိမ့်မရှာနဲ့တော့ပေါ့အဲ့တော့လောကဒဏ်ကိုနာတနည်းပြောရင်တော့လောကဒဏ်ကိုနာလောကဒဏ်ကိုပဲတစ်ဆက်တည်းဖတ်လို့လောကဒဏ်လို့ဖတ်လေရတာပါပဲနော်တပ်ပုံလေးမျက်စိထဲမှာမြင်အောင်လို့ဥစဉ်ကလောကဒဏ်ကိုနာရေလောကဒဏ်ကိုနာရေနှစ်ခုခွဲပြလိုက်တာအဲ့တော့သူတစ်ပါးရဲ့ညံ့မနေဆဲမှုကြောင့်ဖြစ်တဲ့ကိုနာကိုတော့လောကဒဏ်ကိုနာလို့ဆိုလိုက်ပေါ့ကိုကိုတိုင်ကိုကစိတ်လိုလက်ရနဲ့လူလိုလားလားဖန်တီးပြီးတော့ယူထားတဲ့ကိုနာကြတော့လောကဒဏ်ကိုနာကိုတယောက်တည်းအတွက်ရှားရတာနဲ့ဇနီးခင်မွန်သားသမီးအတွက်ပါရှားရတာနဲ့ဘယ်ဟာကပို့ပြီးတော့ကိုနာတော့သူတို့အတွက်ပါကိုအတွက်ပဲရှားရတာနဲ့သူတို့အတွက်ပါရှားရတာနဲ့ဘယ်ဟာပို့နာတော့ဒါဖြင့်ကိုမနာရင်မို့ဆိုရင်သူတို့ကိုဘာလို့ဖန်တီးအောင်မလို့သူတို့ဆိုတာရှိရင်တော့သူတို့အတွက်ရှာကိုရှာရတော့မှာနော်ကိုနာရနဲ့စိတ်နာနေနဲ့ဘာမနာဘူးအဓိကလဲဩအရှင်ဖျားပဲစိတ်မနာဘူးအဓိကပြောထားတာတပည့်တော်ကိုနာရင်နာပါစေသူတို့အတွက်ရှာမယ်ပေါ့စိတ်မနာဘူးအဓိကဆိုမဲ့ကိုမနာဘူးလည်းမလိုဘူးလားလိုတာပဲ
ကိုနာတာကိုလည်းတသနာနေမှာတသအောင်လို့ရမှာကိုနဲ့စိတ်ဆိုတာကဆက်ဆက်နေကိုနာလို့ရှိရင်စိတ်ကလည်းနာတတ်တာပဲအနည်းနဲ့အများပေါ့နာဖို့နာနီးမနာဖို့မနာနီးကတော့အမျိုးမျိုးရှိတာပေါ့လေအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ကိုကလောကဒံကိုနာလောကဒံကိုနာနဲ့ပဲပင်ကြုံနေရပြီဆိုရင်တော့ကိုနာပြီးမဲ့စိတ်မနာအောင်တော့နေတတ်ဖို့လိုတာပဲလောကဒံကိုနာကိုရဲ့ဇနီးခင်မွန်းအတွက်သားသမီးအတွက်ဆွေမျိုးအတွက်မိဘအတွက်ယုံကံလှူရှာပြီးလွှားသွားလာရတဲ့ကိုနာနဲ့ကိုနာနေပြီမဲ့စိတ်မနာဘူးအရေးကြီးတယ်။အော်ကြုံခံရတဲ့ဘဝဘတော့မှလွန်မလဲမသိဘူး။သူတို့တို့ပဲငါတနေ့တနေ့ရှားနေရတာပင်မလိုက်တာ။စသည်အားဖြင့်ဒေါသတွေဒေါမနတတွေဖြစ်နေမယ်ဆိုတော့ကိုလဲနာတယ်။စိတ်လဲနာတယ်။ဒါဖြင့်ကိုသာနာပြီးစိတ်မနာဘူးဘလို့နှလုံးသွင်းမလို့။သူတို့လေးတွေကိုနိ။စကြတဲ့ကကိုမနာခြင်းတော့တန်ဝန်စင်မရှာနဲ့ပေါ့။လူပြိုကြီးလို့ပေါ့။အပြိုကြီးလို့ပေါ့။ဒါပေမဲ့လေဟိုလဲပြမှာကျူးရှုပ်တယ်ဆိုတာလို့လीတချို့လူပြိုကြီးတွေပြိုကြီးတွေကအိမ်တော်တွေထက်ပိုရှုပ်တာလည်းမရှိဘူးလားအိမ်တော်တွေကမှသားသမီးတွေပဲဇနီးခင်မွန်းတွေပဲရှားတာပြိုကြီးတွေလူပြိုကြီးတွေကြတော့ဟိုညီအတွက်ညီမအတွက်လူအတွက်သူမအတွက်ဦးလေးအတွက်ဒေါ်လေးအတွက်ဟိုတငယ်ချင်းအတွက်ဒီမိတ်ဆွေအတွက်နဲ့ပိုမရှုပ်ဘူးလားပြက်တိုင်းတော့ပြက်တိုင်းတော့ကျူးရှုပ်တာပြက်တိုင်းတော့ကျူးရှုပ်တာကဟိုဇော်ကြီးကျူးရှုပ်တာတည်းဆိုတယ်နော်မင်းသားမင်းသမီးနှစ်ပါးသွားကျူးရှုပ်တာတဲ့ပြည်တိုင်းတော်ကျူးရှုပ်တာဘလို့မှရှင်းမရတော့ဘူးအဲ့တော့စကားတွေကကိုမနာခြင်းကိုပါကူအေးစေးနေပေါ့အေးစေးနေမှဆိုမကောင်းဘူးလားဟိုတကားလေးတရားမေးဘူးတယ်ဦးဇင်းတို့တိတ်မကြတဲ့ငသေးကင်းကပဲပေါ့လေအချို့ယဟန်ပြူကြတယ်ယဟန်ပြူသင်္ကန်းဝတ်ဖို့ပြီးလာလျှောက်ကြတာလေးနဲ့ပတ်သက်လို့တချို့မေးကြတာကိုတန်ရုံးစင်ရှိလားတန်ရုံးစင်ရှိလားမင်းရင်တကားလေးတယောက်ကိုမိတယ်တကားလေးရောတန်ရုံးစင်နေရှိနေလားဆိုတော့အရှင်ဖះမိန်တော်မူတဲ့အတိုင်းပါပဲတဲ့ဘာမှမမေ့ရသေးရှိနေတယ်နော်တကားလေးမှရောတန်ရုံးစင်ရှိနေသလားဆိုတော့အရှင်ဖះတခါတုန်းကပြောဘူးသလိုပါပဲတဲ့တနိုင်ဝန်ထမ်းသူမူမနိုင်ဝန်မကန်းစီခြင်းပါဦးစင်ကအဲ့ဒီစကားလေးပြောဘူးတာကိုတရားဝတ်ရီလာလာပင့်တာနဲ့ပတ်သက်ပြီးတော့ကိုဘသာကိုစာလေးပဲရေးပြစီတရားဝတ်ရီပင်တိုင်းဟောဖို့အတွက်ကိုကျမ်းမရေးကလည်းအခြေအနေမပေးဘူးနေတဲ့နေရာဒေသအဖြစ်လည်းအခြေအနေမပေးဘူးဝါသနာအဖြစ်လည်းအခြေအနေမပေးဘူးအကြောင်းပေါင်းစုံပေါ့လေအကြောင်းပေါင်းစုံအခြေအနေပေါင်းစုံနဲ့တွက်ချက်ကြည့်လိုက်တော့တရားဟောတဲ့လူကကိုယ့်အတွက်သိအဆင်မပြေလို့တနိုင်ဝန်ထမ်းသူမို့မနိုင်ဝန်မကန်းစီခြင်းပါပင့်တဲ့တရားဝတ်လိုက်ဟောနေမယ်ဆိုတော့နိုင်ပါဦးမလားမနိုင်ဘူးမနိုင်ဝန်ဖြစ်သွားမှာပဲကိုကျမကြီးရလည်းမနိုင်ဝင်ပဲကိုစိတ်တဲ့အချင်းကြီးရလည်းမနိုင်ဝင်ပဲကိုနေတဲ့နေရာအရာအားလည်းမနိုင်ဝင်ပဲပေါ့အဲ့ဒါလေးပြောဖို့လဲသူကမှတ်ထားပြီးတော့တန်ရောစင်ရှိလာပြီးတော့ဘလို့ပြန်ဖြေလို့တနိုင်ဝင်ထမ်းသူမို့မနိုင်ဝင်မကန်းစီခြင်းမှာဆိုလိုတာကတော့သူတယောက်ထဲပါပဲတန်ရောစင်မရှိသေးပါဘူးလို့ဆိုလိုတာဒါဖြင့်တရားနာပိသများလည်းပဲဟိုလောကဒံကိုနာနဲ့ကိုမနာခြင်းမို့ဆိုရင်ဘယ်လိုလုပ်ရမှာလဲတနိုင်ဝင်လေးပဲထမ်းပေါ့မနိုင်ဝင်မထမ်းနဲ့ပေါ့မနိုင်ဝင်ထမ်းမယ်ဆိုရင်တော့လောကဒဏ်နဲ့ကိုမနာဘူးလားနားမှာပဲဥစဉ်တို့လည်းပဲနောက်မနိုင်ဝင်မထမ်းတော့တနိုင်ဝင်နမဲထမ်းတော့မယ်တရားတွေဘာတွေမဟုတ်တော့ဘူးလीမကောင်းဘူးလားဟာလာမနိုင်ဝင်ထမ်းတော့လောကဒဏ်ကိုနာတာပေါ့ဥစဉ်တွေကိုကြမ်းမကြီးချီနေရပေါ့ခုဒီနေ့ကိုပဲနေ့လည်းပဲမအိပ်ချက်လိုက်တော့အိပ်မပြောလိုက်တော့ခေါင်းနေအုံခိတ်ပြီးတော့ခေါင်းကကင်ကဲကိုမနာဘူးလားတရားသာမဟုတ်ရင်နာပါမလားမနာပါဘူးဆိုမနာမဟုတ်တော့ဘူးเนาะတော်တယ်ပဲကိုသာနာစီစိတ်မနာစင်းနဲ့ဆိုတော့တရားကိုလည်းဟောမယ်ဆိုတော့ကိုကိုယ်တိုင်နှလုံးသွင်းပြီးတော့ကိုနာရင်နာပါစီစိတ်မနာစင်းနဲ့ကိုဟောမဲ့တရားလေးမဲသေးပြီးတော့နှလုံးသွင်းထားရတာပေါ့မဲသေးပြီးတော့နှလုံးသွင်းမှာလေပိဋကကြည့်ပြီးတော့ပဲဟောရတာပေါ့နေနိုင်ဝဲမှာပြီပါမလားအောင်မိတယ်လောကဒဏ်နဲ့လောကဒဏ်ရှင်းတဲ့နဲ့ကိုနိုင်ဝဲကပြီတော့မှာเนาะဒီနေ့ဟောမယ်တရားတနိုင်မှပြပါမလားမသိပါဘူးတော့အောင်းမိနေတာပေါ့အဲ့တော့လောကဒံကိုနာကြောင့်ကိုနာပြီးမဲ့စိတ်မနာအောင်ဆိုရင်စကားတွေကကိုမနာအောင်ဆိုတော့တနိုင်ဝင်မထမ်းမနိုင်ဝင်မချမ်းနဲ့မနိုင်ဝင်ကိုလှမ်းပြီးတော့မယူနဲ့မနိုင်ဝင်ကသူများကပေးတယ်လားကိုကကိုကလှမ်းယူတာလားကိုကကိုကလှမ်းယူတာမလွဲမရှောင်သာလို့တန်ရုံးစင်ထောင်ဖွဲ့တွေကရှိလာပြီဇနီးခင်မရှိလာပြီသားသမီးတွေရှိလာပြီဆွေမျိုးတွေမိတ်ဆွေတွေစသည်အားဖြင့်သူတို့ရဲ့ဝန်တွေထမ်းရတော့မယ်လောကဒဏ်နဲ့ကိုနာပြီပေါ့ပင်ပန်းပြီပေါ့ဒါမဲ့စိတ်မနာအောင်မေတ္တာလေးနဲ့နှလုံးသွင်းလိုက်ပေါ့မေတ္တာတက်ကိုယ်စိတ်ထဲမှာမွေးမြူထားလိုက်ပေါ့ဒီနေ့ပြောရင်တော့
လောကထံကိုနာကြောင့်ကိုနာပြီးမဲ့စိတ်မနာအောင်မေတ္တာတရားပွားများပါမေတ္တာတရားကိုလက်ခံထားပါပွားမေတ္တာရောထားမေတ္တာရောနှစ်ခုလုံးပေါ့ကိုယ်နဲ့ပတ်သက်နေတဲ့ပုဂ္ဂိုလ်ကြီးကိုဇနီးကိုခင်မွန်ကိုသားသမီးကိုဆွေကိုမျိုးကိုမိဘကျမ်းမာချမ်းသာပါစေကိုကြောင့်အဆက်ဆက်ရရအဆင်ပြေပါစေစသည်အဖြင့်စိတ်ထဲကလည်းထပ်တလဲလဲမေတ္တာပွားနေရတယ်သာမေတ္တာနဲ့လည်းသူတို့ဘုံမှာကာယကံမြောက်အကျိုးရှိအောင်စိတ်ချမ်းသာအောင်ဝစီကံမြောက်အကျိုးရှိအောင်စိတ်ချမ်းသာအောင်ပြုလုပ်ပေးရတယ်ပြောဆိုပေးရတယ်ကိုနဲ့ကိုယ့်အိမ်မှာကိုနဲ့ဆုံတွေ့လို့ရောက်လာတဲ့ကိုသားကိုသမီးကိုငါသားပဲငါသမီးပဲလို့သဘောမထားနဲ့ပေါ့ငါဇနီးပဲငါခင်ပွန်းပဲငါဆွေငါမျိုးပဲလို့ငါဆိုတဲ့အစွဲနဲ့စွဲမထားနဲ့ပေါ့အဲ့ဒီဆွေဆွေထားရင်တော့ကိုနာတယ်လို့စိတ်လဲနာတာပဲငါ့ကိုမချစ်ပါနဲ့ဆိုတဲ့တရားနဲ့ဆက်ဆက်ပြီးတော့နှလုံးသွင်းရမှာပါပဲဒီတရားတော်ကြီးရဲ့ကိုသာနာစေစိတ်မနာစေနဲ့ဆိုတဲ့တရားတော်ကြီးရဲ့အဓိကအနှစ်ချုပ်ကလည်းငါဆိုတဲ့အစွဲမစွဲဘူးပြောတာပါပဲငါသားငါသမီးလို့သဘောမထားဘဲနဲ့တာသမီးပင်ဖြစ်စီကမူဧည့်သည်လို့ပဲသဘောထားရမှာတန်တရားခီးသွားနေတော့တန်တရားခီးသွားနေစမှာခေတ္တခဏတွေ့တဲ့တန်တရားခီးလမ်းတစ်လျှောက်တန်တရားခီးမှရှိတဲ့မန္တတစ်ခုမှတွေ့တယ်ဧည့်သည်လို့ပဲသဘောထားရမှာဧည့်သည်လို့ပဲသဘောထားလိုက်တော့ကိုဇနီးကိုခင်မွန်ကိုဇနီးကလည်းအလှခံပုဂ္ဂိုလ်ပဲကိုခင်မွန်ကလည်းအလှခံပုဂ္ဂိုလ်ပဲကိုသားကိုသမီးကိုဆွေကိုမျိုးကိုမိဘအကုန်လုံးကိုနဲ့ပတ်သက်လာတဲ့မှသူတွေအားလုံးကဘာတွေကြီးပဲလဲအလှခံပုဂ္ဂိုလ်တွေကြီးပဲကိုယ်မန္တကြီးတခုထိုးပြီးတော့လူပိမိသူမဆိုဝင်ရောက်ပြီးတော့စားတောင်းနိုင်ပါတယ်မိသူမဆိုအဝတ်ထည်တွေယူနိုင်ပါတယ်ဆိုပြီးတော့စတုတေသမန္တကြီးထိုးပြီးတော့လာလာသိမ်းမှအလူပိကိုယ်မန္တရောက်လာတဲ့လူတွေသူတို့နှစ်သက်ရာအလူခံသွားကြတာကိုယ်ကလူပိလိုက်ရဝမ်းသာမနေဘူးလားဝမ်းသာတာပဲအဲ့တော့ကိုယ်ဇနီးလည်းဧည့်သည်ကိုယ်ခင်မွန်းလည်းဧည့်သည်ကိုသားကိုသမီးကိုဆွေကိုမျိုးကိုမိဘကိုယ်နဲ့ပတ်သက်တဲ့မှသူတွေအကုန်လုံးဟာဧည့်သည်ပဲဧည့်သည်ဆိုတာလေအလှူခံပုဂ္ဂိုလ်တွေမှာပါတယ်ငါဇနီးငါခင်မွန်းငါအဖေငါအမေငါသားငါသမီးလို့ငါဥစ္စာဆိုတဲ့အစွဲလေးစွဲလိုက်ပြီဆိုတာနဲ့တပိုင်းနဲ့တန်ရုံးစဉ်အနှောင်ဖွဲ့ပါသွားပြီအတ္တတွေပါသွားပြီလောဘတွေတဏှာတွေတန်ရုံးစဉ်တွေပါသွားပြီလောဘတဏှာလောဘတန်ရုံးစဉ်တွေပါသွားပြီဆိုတာနဲ့တပိုင်းနဲ့သူတို့အတွက်ယုံကံလှုပ်ရှားပြေးလွှတ်သွားလာနေရတာကိုလေသူတို့ရဲ့ကြုံခံနေရတယ်လို့စိတ်ထဲမှာခံစားသွားရပြီသူတို့အတွက်လဲစင်းပြီးတော့ကိုယ့်ဘဝဇတိနေရတယ်လို့ခံစားသွားရပြီသူတို့ရဲ့အဖြေခံသဘောမျိုးခံစားသွားရပြီကိုယ့်သူတစ်ပါးရဲ့အဖြေခံဖြစ်နေခံစားရပြီဆိုတာနဲ့တပိုင်းနဲ့စိတ်နာပြီစိတ်ထဲမှာတိမ်မွေးတဲ့နှလုံးမသားမယားမှုဒေါမနတစိတ်ဆင်းရဲမှုလေးဖြစ်နေပြီသဘောပေါက်တယ်နော်ကိုယ့်ဘဝကိုသူတို့အတွက်ဇတိနေရပါလားဆိုတဲ့ခံစားချက်ကြီးဝင်သွားပြီဆိုတာနဲ့တပိုင်းနဲ့ဒေါသဒေါမနတစိတ်ဆင်းရဲမှုမကျေနပ်မှုဖြစ်သွားပါပြီဒါဆိုရင်ကိုနာတယ်လို့စိတ်လဲနာသွားတာပဲသူတို့ကြုံခံရတဲ့ဘဝဘရောမှလွံ့မြောက်မလဲမသိဘူးသူတို့ကိုပိတ်ဆတ်နေရတာဒီဘရောမှလွံ့မြောက်မလဲမသိဘူးဒီဝိကျွေးဘရောမှကုံမလဲမသိဘူး ਨੇ ကိုဇနီးကိုခင်မောင်ကိုသားကိုသမီးကိုမိဘကိုဆွေကိုမျိုးကိုမိဆွေတွေအတွက်စီဝါရှာနေရတာကိုပဲကြုံခံနေရတယ်လို့ပိတ်ဆတ်နေရတယ်လို့ကျွေးဆတ်နေရတယ်လို့ဝိကျွေးကြီးတစ်ခုခံနေရတယ်လို့စိတ်ထဲမှာခံစားနေရတာကိုကစိတ်နာနေတာပဲဒါဘာကြောင့်ဖြစ်တာလဲဆိုရင်ငါအဖေငါအမေငါဆွေငါမျိုးငါသားငါသမီးဆိုတဲ့ငါအစွဲတွေကြောင့်ဖြစ်တာငါအစွဲဆိုတာငါဥစ္စာဆိုတဲ့နှစ်ခုတည်းကငါဥစ္စာပေါ့အဲ့တော့အဲ့ဒီလိုလောကဓာန်ကိုနာကြောင့်ကိုနာပြီးမဲ့စိတ်မနာခြင်းမှုဆိုရင်ကိုနဲ့ပတ်သက်တဲ့လူတွေအကုန်လုံးပေါ်မှာတန်ရစဉ်အနှောင်ဖွဲ့နေငါလူတွေငါချစ်တဲ့လူတွေငါနဲ့ဆိုင်တဲ့လူတွေငါပိုင်တဲ့လူတွေဆိုတဲ့ဒီအစွဲလေးစွဲမထားတော့ဘဲနဲ့တန်တရာခီးသွားရင်နဲ့ဆုံတွေ့ကြတဲ့ကံအကြောင်းသိလို့ဆုံတွေ့ကြတဲ့ဧည့်သည်တွေပဲခီးသွားသည်ပဲခီးသွားဧည့်သည်တွေပဲလို့သဘောထားလိုက်မယ်ဆိုရင်မေတ္တာတတ်ပြီးဖြစ်မလာနိုင်ဘူးလားခီးသွားဧည့်သည်လို့သဘောပေါက်ရုံတက်တက်နဲ့တော့မပြီးသေးဘူးနော်သဘောပေါက်တဲ့အပေါ်မှာမေတ္တာတတ်လေးထပ်လောင်းလိုက်ရတယ်အဲ့ဒါဆိုရင်သူတို့အတွက်ကြုံခံနေရတယ်လို့သူတို့အတွက်ကိုယ့်ဘဝဇတိနေရတယ်လို့ကိုယ့်ဘဝသူတို့ရဲ့အဖြေခံဖြစ်နေရတယ်လို့မခံစားရတော့ပါဘူးပျော့ပျော့ရှင်ရှင်ကြီးဖြစ်သွားပါလေအခါတည်းမှာအလှူဒန်းကြီးတွေလှုပ်တဲ့အခုဆိုတော့တရားစခန်းမှာယောဂီတွေကိုရာတထောင်
နေ့စဉ်စာဝေတော်ဖွဲ့ပြီးပြီးလို့စီလိုရလို့ရှင်စီဒီကုသပြီးလို့သူတို့ရဲ့ဝေယဝစာတွေဆောင်ရွက်လို့ဒီမှာရှိတဲ့ယောဂီတွေယဟန်ပုဂ္ဂိုလ်အမျိုးသားမျိုးသမီးယောဂီပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်လူပုဂ္ဂိုလ်တွေကိုကျွေးမွေးနေရတာစိတ်ထဲမှာဝမ်းမသာဘူးလားအလူကံပုဂ္ဂိုလ်တွေကျွေးမွေးနေရတဲ့ဒါနကုသိုလ်ကြီးတော့တူးပြီအင်မတန်ကြီးကျယ်တဲ့ဒါနကုသိုလ်ကြီးတွေဖြစ်နေပြီဒါနပါရမီကြီးတွေဖြည့်ကျင်ပြီးသားဖြစ်နေပြီဆိုတဲ့စိတ်ကလေးနဲ့အေးချမ်းနေတာဒီယောဂီတွေအတွက်ငါဘဝကြီးပေးဆက်နေရတာပါလားယောဂီတွေရဲ့ကျွန်ခံနေရတာပါလားဆိုတဲ့ခံစားချက်ရှိရဲ့လားမရှိဘူးစိတ်ထဲမှာချမ်းသာနေတာအေးပြည့်ချင်တယ်လို့ပြေဝမ်းသာနေတာပဲနေပူကျင်တယ်လို့ပူစိတ်ထဲမှာအေးချမ်းနေတာပဲဝေယဝဆာလုပ်တဲ့ပုဂ္ဂိုလ်ရင်းနေနဲ့ကြည့်မယ်ဆိုရင်လေလူ900တထောင်ကျော်အတွက်အေးပြည့်ခံအပင်ပန်းခံအစင်းရဲ့ခံပြီးတော့ကိုယ်အနာခံပြီးတော့ဝေယဝဆာတွေဆောင်ရွက်နေရတာစိတ်ထဲမှာနာရဲ့လားမနာပါဘူးစိတ်တို့တယ်စိတ်ညစ်တယ်စိတ်ဆင်းရဲတယ်စိတ်မချမ်းသာဘူးဆိုတာမရှိဘူးအေးပြက်ခံပြီးတော့ဝေယဝဆာကောင်းမှုဆောင်ရွက်နေရတာကိုကပြောနေတာပဲငါအဖေငါအမေငါသားငါသမီးငါညီငါအကိုငါအမငါနှမငါဆွေငါမျိုးဆိုတဲ့အဆွေမရှိဘူးတရားလိုအထုံနေကြတဲ့ပုဂ္ဂိုလ်ဒီတန်တရားဝဆင်းရဲကလွန်မြောက်လွန်မြောက်ကြောင်းအထုံနေကြတဲ့ပုဂ္ဂိုလ်ဒီတိညာနဲ့မှသူတစ်ပါးတခြားလူတွေလိုအပြောအမတွေနဲ့အချိန်မဖြုံးမနဲ့ကုသိုလ်ကောင်းမှုနဲ့ငွေလျော်နေကြတဲ့ပုဂ္ဂိုလ်ဒီကိုယ်တော်ကောင်းမှုနဲ့မွေးလျနေကြတဲ့သူတော်ကောင်းပုဂ္ဂိုလ်တွေသူတော်စင်ပုဂ္ဂိုလ်တွေလို့ပဲတတ်မှတ်ပြီးတော့ဝေယဝဆလုံနေရတော့ကိုနာပေမဲ့ကိုပင်ပန်းတာကိုပဲကိုနာတယ်ပြောတာပေါ့ကိုပင်ပန်းပေမဲ့စိတ်ပင်ပန်းရဲ့လားမပင်ပန်းဘူးကိုနာပေမဲ့စိတ်မနာဘူးကိုပူလောင်ပေမဲ့စိတ်မပူလောင်ဘူးကိုညှိုးနှွားပေမဲ့စိတ်မညှိုးနှောင်ပြောမဲ့တာပြောတာစိတ်မညှိုးနှောင်တဲ့ကိုကလည်းမညှိုးနှောင်တော့ပါဘူးအရေးတွေပြက်လို့လူတွေပင်ပန်းလို့ခန္ဓာကိုယ်ရဲ့အောက်ခံအယောင်လေးကညှို့နှွမ်းနေပဲထားအောင်တော့တရားတရားတွေမေတ္တာတရားတွေရဲ့အရှိန်အဟွာကြောင့်လန်းဆန်းနေတာပဲတပ်ပနေတာပဲဒါဟာငါသားငါသမီးဆိုတဲ့ငါအဆွဲတွေမဆွဲတဲ့အတွက်ကြောင့်သူတို့အတွက်လှုပ်ပေးနေရတာမပြောဘူးလားလောကဒဏ်ဒါလည်းပဲဝေယဝဆတွေလုံရတယ်ဆိုတော့ပင်ပန်းတာဆိုတော့လောကဒဏ်ပဲပေါ့ဒါပေမဲ့ကုသိုလ်ကိစ္စနဲ့ကုသိုလ်ကိစ္စကြောင့်ဖြစ်ရတဲ့လောကဒဏ်ပေါ့လောကအလုပ်တွေလောကအလုပ်ဖြစ်တဲ့ဒဏ်လीလောကအလုပ်ကလည်းဟိုကာမဂုဏ်အလုပ်နဲ့တရားဓမ္မအလုပ်နှစ်မျိုးရှိတာကိုကာမဂုဏ်အလုပ်ကာမဂုဏ်ချမ်းသာတွေရှာရတဲ့လောကအလုပ်နဲ့လည်းဒဏ်ခံရကိုနာတာပဲတရားဓမ္မအလုပ်တွေကုသိုလ်အလုပ်တွေပါရမီအလုပ်တွေလုပ်ရင်းနဲ့လောကအလုပ်လုပ်လောကရဲ့ဒဏ်ခံရကိုနာတာပဲဒါပေမဲ့စိတ်မှာငါပစ္စည်းငါဥစ္စာငါလူငါချစ်သူငါမုန်းသူဆိုတဲ့ငါအစွဲမရှိတဲ့အတွက်စိတ်မနာပါဘူး။ဒါကြောင့်လောကဒဏ်ကိုနာကြောင့်ကိုနာပြီးမဲ့စိတ်မနာခြင်းရင်ဘာစိတ်မွေးရမှာလဲ။မေတ္တာစိတ်မွေးရမှာ။အခြေခံအဖြစ်တော့ငါဆိုတဲ့အစွဲလေးကိုဖျောက်ထားရမှာ။မေတ္တာစိတ်ကလေးဒါတကယ်ဖြစ်သွားရင်ငါပစ္စည်းနဲ့တမဲနဲ့ပတ်သက်လဲငါပစ္စည်းပေါ့။တက်ရှိနဲ့ပတ်သက်လို့လဲငါလူငါချစ်သူငါမုန်းသူငါဆရာငါတွေပဲစသည်အပြင်အစွဲတွေกินတဲ့အတွက်စိတ်မနာတော့ပါဘူးလောကဒဏ်ကိုနာကြောင့်စိတ်မနာဟုကြတော့ဘာလက်ကင်ထားရမလဲဆိုရင်ကိုယ်သူတစ်ပါးကထိုးကြိတ်လာတယ်လေကိုနာသွားတယ်ကိုနာပြီးမဲ့အဲ့ဒီဒီပေါ်မှာစိတ်မဆိုးဘူးစိတ်မတူဘူးအမျက်ဒေါသမထွက်ဘူးစိတ်မနာဘူးဆိုတော့ဘာလက်ကင်ထားနိုင်လို့မေတ္တာဆိုတာကသူတစ်ပါးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်မေတ္တာကိုတရားကိုကောက်လိုက်ရင်လေအာဒေါသပဲစေတသိက်နေတဲ့တရားကိုကောင်းရင်မေတ္တာကပါလေအာဒေါသဒေါသဆိုတာဒေါသအာကမရှိတာပေါ့ဒေါသမရှိတာကိုအာဒေါသလို့ခေါ်တာဒါပေမဲ့ဒေါသမရှိုံနဲ့မေတ္တာဖြစ်ရောလားဆိုတော့မဖြစ်ပါဘူးဒေါသမဖြစ်ုံတသက်ကလေးများကိုမေတ္တာလို့မခေါ်ပါဘူးဒေါသမဖြစ်တဲ့အခြေခံအပေါ်မှာတစ်ဖက်သားရဲ့ကောင်းကျိုးစီးပွားကိုလိုလားတဲ့ဓာတ်ကလေးရောဆွတ်လိုက်မှမေတ္တာလို့ခေါ်တာကိုယ်ဒီလည်းရောက်နှုတ်ဒီပါးစပ်ရောက်ကာယကံမြောက်ဝစီကံမြောက်အများကောင်းကျိုးတစ်ဖက်သားရဲ့ကောင်းကျိုးမရွတ်ဆောင်သေးတောင်မှစိတ်ထဲကနေကြမ်းမှချမ်းသာပါစေအဆစာရရဆင်းပြေပါစေစသည်အားဖြင့်မေတ္တာဓာတ်တွေပို့လွတ်နေမယ်ဆိုရင်တစ်ဖက်သားရဲ့ကောင်းကျိုးစီးပွားကိုစိတ်နဲ့မနှောကံနဲ့ရွတ်ဆောင်နေတာမဟုတ်ဘူးလားဒါကြောင့်ဒေါသမထွက်ယုံတဲ့တဲ့နဲ့မေတ္တာလို့မခေါ်နိုင်သေးပါဘူးတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ကလေးဖြစ်မှမေတ္တာလို့ခေါ်တာစိတ်တဲ့တဲ့နဲ့လိုလားတဲ့စိတ်ဖြစ်တာလည်းရှိတယ်နှုတ်အပြောဆိုနဲ့တွဲပြီးတော့အများကျလိုလားတဲ့စိတ်ဖြစ်တာလည်းရှိတယ်။ကိုယ်အပြုတ်မှုနဲ့တွဲပြီးတော့အများကျလိုလားတဲ့စိတ်ရှိတာဖြစ်တာလည်းရှိတယ်။ဘယ်လိုပဲဖြစ်ဖြစ်မေတ္တာဆိုတာတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ပါ။
ခုနကတော့ပြောခဲ့တဲ့ကိုယ်နဲ့ထိတွေ့ပတ်သက်လာတဲ့ဇနီးခမွန်းတမ်းတမီဆွေမျိုးမိတ်ဆွေမိဘစတဲ့ပတ်သက်ရာပတ်သက်ကြောင်းတွေရဲ့အကျိုးစီးပွားရွတ်ဆောင်ပေးနေတယ်ဆိုတာမေတ္တာပေါ့သူတို့ရဲ့အကျိုးစီးပွားကိုပင်မခံပြီးတော့ရွတ်ဆောင်ပေးနေရတာနော်သူတို့ဘောမှာဒေါသမထွက်ယုံတက်တက်မဟုတ်ပါဘူးသူတို့ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်လည်းရှိတယ်စိတ်ရှိတဲ့အတိုင်းလည်းတကယ်ရွတ်ဆောင်ပေးနေတယ်ဒါကြောင့်လောကဒံကုဏတို့တော့မေတ္တာနဲ့စိတ်မနာအောင်လုပ်ရမယ်ခန္တီဆိုတာကိုလည်းတရားကိုကောက်လိုက်ရင်တော့အာဒေါသပဲခုနလောကဓာတ်ကိုနာတဲ့မေတ္တာနဲ့စိတ်မနာအောင်လို့လောကဓာတ်ကိုနာကြောင့်စိတ်မနာအောင်ကြတော့ခန္တီတရားလက်ကင်ထားရမှာခန္တီဆိုတာလည်းအမိဓမ္မာနည်းနဲ့တရားကိုကောက်လိုက်ရင်တော့အာဒေါသပဲဒါပေမဲ့ဒေါသမထွက်ယုံတသက်ကလေးနဲ့စိတ်မတူယုံစိတ်မစုံတသက်လေးနဲ့ခန္တီဖြစ်ရောလားဆိုတော့မဟုတ်သေးပြန်ဘူးဆိုဘရကွာလူတရားကိုကိုယ်တပည့်ကလှုပ်လေးတစ်ခုလှုပ်ခိုင်းထားတယ်ဒါလေးလှုပ်လိုက်ပါစေရနာနဲ့စိတ်ကောင်းစေရနာကောင်းနဲ့လှုပ်တော့လှုပ်လာတာပဲဒါပေမဲ့ကိုယ်ခိုင်းတဲ့အတိုင်းဖြစ်မလာဘူးကိုယ်ခိုင်းတဲ့အတိုင်းသူကလှုပ်တာမဟုတ်ဘူးကိုယ်ခိုင်းတဲ့အတိုင်းမလှုပ်လှုပ်မလာတာတွေ့လို့လည်းပဲစိတ်မဆိုးနိုင်ဘူးဒါဆိုလည်းပဲဒေါသမထွက်တာပဲပေါ့အာဒေါသပဲပေါ့ဒါပေမဲ့အဲ့ဒီအာဒေါသလေးကခံတည်မဟုတ်ဘူးနော်ကိုခိုင်းတာကိုကဒါလေးလို့ပါဒီလိုလေးလို့ပါလို့ခိုင်းလိုက်တယ်သူကဒီလိုမလို့မနဲ့တခြားတနည်းနဲ့လှုပ်လာတယ်အဲ့တော့ရုပ်ရည်တော့စိတ်ကလေးတိုးသလိုဖြစ်သွားတယ်ဒါပေမဲ့ကိုစိတ်ကလေးကိုပြန်ဆောက်တည်ပြီးတော့ဒေါသမထအောင်ထိန်းလိုက်တယ်ဒေါသလူဒေါသခြေခံပြီးတော့လည်းမပြောဆိုလိုက်တော့ဘူးမကြိမ်းမောင်းလိုက်တော့ဘူးအေးအေးပြီးတာပါပဲဒီလိုလေးလည်းကောင်းပါလေလေစသည်အားဖြင့်ပေါ့ယောနိတော်မနတိကရနဲ့ဆင်းပြေးသလိုအသင်းနဲ့နှလုံးသွင်းပြီးတော့ကိုဒေါသကိုဖြေသိမ့်လိုက်တယ်ဒါလေးပဲအဒေါသပဲဒါပေမဲ့အဲ့ဒါကြတော့ခန္တီလို့ခေါ်နိုင်ပါမလားမခေါ်နိုင်ဘူးဘာဖြစ်လို့မခေါ်နိုင်တာရှင်ပြကမခေါ်နဲ့ဆိုလို့ပေါ့နော်အိုးမင်းကြီးတရား10ပါးထဲမှာလဲခန္တီဆိုတာပါတာပဲအဂေါဒဆိုတာလဲပါတာပဲခန္တီဆိုတာကသီးခံခြင်းအဂေါဒဆိုတာကအမျက်မထွက်ခြင်းအမျက်မထွက်ခြင်းဒေါသမထွက်ခြင်းရှင်မြင်းတွေကလည်းပဲသူတို့ရဲ့မင်းအမိန့်နဲ့မင်းရဲ့စနစ်နဲ့ပေါ့လေကိုယ့်ရဲ့မင်းမူတန်တွေကိုခိုင်းတာပဲတီးလို့လှုပ်ပါလို့ခိုင်းနေဒါပေမဲ့ကိုခိုင်းတဲ့အချိန်မင်းမူတန်တွေကလှုပ်မလာဘူးလှုပ်မပေးဘူးမလှုပ်နိုင်ကြဘူးအဲ့ဒီခါမှာရုပ်ရည်တော့ဒေါသထွက်ချင်တယ်လို့ဖြစ်တယ်ဒါပေမဲ့ဒေါသမထွက်တော့ဘဲနဲ့ကိုယ့်ရဲ့ဒေါသအမျက်ကိုသိမ်းဆီးထားလိုက်တယ်ကိုခိုင်းတဲ့အချိန်မဖြစ်ဒါအပေါ်မှာဒေါသမထွက်တာကိုအကောဒါလို့ခေါ်တယ်ခန္တီဆိုတာကသူတစ်ပါးရဲ့ကာယကံမြောက်ဝစီကံမြောက်ကိုယ့်ပေါ်မှာပြင်းမာလာတာကိုကိုတီပါနှိမ့်ဆက်လာတာပေါ်မှာလက်တုံမပြန်မဲနဲ့နှုတ်တုံမပြန်မဲနဲ့အမျက်တော်သားမထွက်တာကိုမှခန္တီလို့ခေါ်တာသီးခန့်တယ်လို့ခေါ်တာပေါ့နော်ကိုယ့်ပေါ်မှာသီးလာတာကိုခံလိုက်တာကိုဘာလို့ခေါ်တာလဲသီးခန့်တာနော်အချို့လည်းသီးကြီးခံတယ်လို့မပြောဘူးလားဟုတ်တယ်ကိုယ့်ပေါ်မှာတဲလာတာတွေညီးလာတာတွေခံရတာပေါ့ဘေးနားကနေပွားစီပွားစီပြေတောင်ပြေတောင်နဲ့မညီးဘူးလားအိမ်မာလေအဲ့ညီးတာလည်းခံလို့အဲကြောင့်တီးကြီးခံတယ်ပြောတာထင်ပါရဲ့နော်တီးခံတယ်ဆိုတာတီးတယ်ဆိုတာကဟိုသဲတဲ့သဘောပေါ့ကိုယ့်ဘောမှာသဲသဲမဲမဲနဲ့ကာယကံမြောက်ပြမလာတယ်ဝစီကံမြောက်ပြမလာတယ်အဲ့ဒီလိုပြမလာတာတွေကိုဒေါသမထွက်ဖဲနဲ့ခန္ဓာရည်ရှိတာကိုမှတီးခံနေခန္တီလို့ခေါ်တာခန္တီနဲ့အဂေါဒနဲ့သဘောပေါက်တယ်နော်မင်းကြီးတဲ့၁၀ပါးမှလည်းခန္တီအဂေါဒပါတယ်မင်းနဲ့ကြည့်ရမှာမဟုတ်ဘူးငါလည်းကြည့်ရမှာပဲသူတို့တွေကြည့်ရမှာမဟုတ်ဘူးကိုယ်လည်းကြည့်ရမှာခန္တီလည်းလက်ကင်ထားမှာပဲအကောဒါလည်းဆိုတဲ့အမျက်မထွက်ခြင်းဒေါသမထွက်ခြင်းကိုလည်းလက်ကင်ထားရမှာပဲအိမ်မှာကိုသားကိုသမီးတွေပြောမရဆိုမရလို့ဒေါသကထွက်ခြင်းနဲ့ဒေါသမထွက်ပဲသိသိထားတာဘာလို့ခန္တီလားအကောဒါလားအကောဒါမနော်ကိုယ်ဘာမှပြင်မာတာလည်းမဟုတ်ဘူးလေကိုယ်ဘာမှဝစီကံနဲ့လည်းပြင်မာတာမဟုတ်ကာယကံနဲ့လည်းပြင်မာတာမဟုတ်သူတို့ကတည်းကသူနေတာပဲဒါပေမဲ့ကိုဖြစ်ချင်တယ်လို့ဖြစ်မလာတော့ဒေါသကထွက်ချင်တယ်ထွက်ချင်တဲ့မထွက်ပဲသိမ်းဆီးထားနိုင်တယ်ဆိုရင်အကောဒါဒေါသမထွက်တာပေါ့အမျက်မထွက်တာပေါ့ဒါပေမဲ့လို့လည်းပဲအရက်ထဲမှာကတော့အဲ့ဒီလိုဒေါသမထွက်ရင်လည်းပဲဘာလို့ပဲပြောတာလဲတိခန့်နဲ့ပဲပြောကြတာပဲကိုကနေ့လေအိတ်နေတယ်ကိုနားလေးမှလာပြီးတော့ခလေးတွေကဆူပြီးတော့ဆော့နေရတယ်တောင်းကျနေကြတယ်အဲ့ဒါဒေါသမထပဲနေတယ်ဆိုရင်ခန္တီလားအကောဒါလားခန္ဓာပေါ့ခန္တီနဲ့အကောဒါနဲ့ပေါင်းခန္ကောဒါပေါ့နော်ဟုတ်ပါတယ်လူတွေကပထမတော့ခန္တယ်ခန္လို့မရတဲ့နဲ့ဆိုကောတော့ထတော့တာလေ
ဟုတ်လားဟဲ့ကလေးတွေဒီမှာဒီမှာအိတ်နေတာမမြင်ဘူးလားဘာညာနဲ့ဆိုတော့ပထမတော့ခံလိုက်သေးတယ်သူတို့စူးစူးမစူးစူးငါပေးအိတ်လိုက်တော့ပျော်မှာပဲဆိုပြီးတော့အိတ်လို့မပြောတဲ့အဆုံးကြတော့မခံနိုင်တော့ပထမတော့ခံတယ်နောက်တော့ထားပြီးတော့ကောတာကောပြီးတော့ထတာခံကောတာပေါ့ခံဒီနဲ့အကောတာဆက်ပြီးတော့ကျင်းသုံးလိုက်တာပေါ့နော်အဲ့တော့ခံဒီဆိုတာကတီးခံခြင်းတရားကိုကောက်တော့ဒေါသမထွက်ခြင်းဆိုတဲ့အာဒေါသစေတသိက်ပါပဲယိုယိုစိတ်တူကြရတွေကိုသိခန္ဓာမဟုတ်ဘူးယိုယိုစိတ်တူကြရတွေအပေါ်မှာစိတ်မတူတာမျိုးကိုယ့်အပေါ်မှာကာယကံမြောက်ဝစီကံမြောက်ပြမလာတာတွေထိပါပုတ်ခတ်လာတာတွေအပေါ်မှာသိခန္ဓာတတိယမှာဆိုတော့လောကဒံကိုနာတွေအပေါ်မှာသိခန္ဓာပေါ့ကိုယ်အသားနာအောင်လုပ်လိုက်တဲ့ဆိုရင်တော့ဘယ်သူမှစိုးသူသူကိုယ်ကိုဒေါသတော့မထွက်ဘူးလားထွက်တော့စိတ်ထဲမှာပဲကြိတ်ထွက်ပြီးငြိမ်နေလိုက်တာလားပြန်လှုပ်တာလားငြိမ်နေတာလားပြန်လှုပ်တာလားအော်ငြိမ့်နေတာတရားဟောဓမ္မဂတိကရှိတော့ငြိမ့်နေတာပေါ့ကိုယ်ရကြမှာကိုယ်သာနာလို့နာရင်နာမှန်သိလိုက်ရုံနဲ့မပြီးဘူးလားနာတာမခံနိုင်လို့ဆိုပြန်လို့ပြန်လို့တော့ယံနေပို့ပြီးတော့တူဝါတာပေါ့ပင်ကိုကခန္တီဓာတ်ခံအာကောင်းတဲ့ပုဂ္ဂိုလ်ကြတော့ကိုယ်သာနာအောင်လုပ်ပြီးမယ်ပြန်လုပ်မနေတော့ပါဘူးဒါကိုယ့်ရဲ့အကြောင်းသားဘဝကြီးပြန်ကြည့်လိုက်ပေါ့မူလလန်းចောင်းသားဘွားအလေတန်းចောင်းသားဘွားအထက်တန်းចောင်းသားဘွားမှာတော့တိတ်မဖြစ်တတ်ဘူး။ဟိုမူလလန်းចောင်းသားဘွားအလေတန်းចောင်းသားဘွားတွေဆိုရင်နိုင်တဲ့လူကထိုးတာကြိတ်တာတွေမရှိဘူးလား။အသက်လူကြီးလေ။အဲ့ဒီမှာចောင်းသားတွေចောင်းသူတွေလေးလာကြည့်တချို့ကြတော့ចောင်းသူတွေကြတော့တိတ်မရှိဘူးចောင်းသားတွေပေါ့။ကိုယ်သားနာအောင်လုပ်ပေမဲ့တချို့ကဒီတိုင်းမဲ့သီးခံလိုက်တာရှိတယ်။စိတ်ထဲမှာကြိတ်ပြီးဒေါသဖြစ်ပြီးတော့သီးခံတာလည်းရှိတယ်လို့စိတ်ထဲမှာကဒေါသအထွေထူးဖြစ်မနေတော့ဘဲနဲ့အော်သူငါ့ကိုထုတယ်ဆိုတာလေးသိုံလေးနဲ့ပဲပြီးသွားတဲ့ခလေးကြီးလည်းမရှိဘူးလားအတိတ်ဘဝကခန္ဒီဓာတ်ခန္ဒီအာကောင်းခဲ့တဲ့ခလေးတွေပါပြန်လို့ရင်ရံဖြစ်ရုံပဲရှိမယ်ရံမဖြစ်ရှင်ဘူးဆိုတော့အတွေးလေးနဲ့လည်းဖြစ်လိမ့်မယ်အထွေထူးဘာမှမတွေးပေမဲ့လည်းပြန်လို့ချင်တဲ့စိတ်ကိုမရှိလို့ပြန်မလုပ်နိုင်တာလည်းရှိမယ်ကိုယ်သာနာစေစိတ်မနာစေနဲ့ကိုယ်နာအောင်လုပ်ပေမဲ့စိတ်မနာတဲ့အကြောင်းပြောပြီးဆိုရင်တော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကိုချက်ချင်းသတိရပါတယ်အရှင်သာရိပုတ္တရာမထေရမြတ်ကြီးဆိုတာကတိခဏ်ခြင်းစွမ်းအားနဲ့ပြည့်စုံနေခန္တီကုံနဲ့ပြည့်စုံတိတ်တိခဏ်နိုင်တာပဲဘုသူကဘလို့ဆဲဆဲစိတ်မဆူဘုသူကဘလို့ပဲပုတ်ခတ်ပုတ်ခတ်စိတ်မဆူအရာထဲမှာလည်းတိတ်ပြောကြတာပေါ့သူငါတို့ဆရာတော်ငါတို့ဘုန်းကြီးငါတို့ရဲ့ဘုန်းကြီးငါတို့ရဲ့မထေရမြတ်ကတော့တိခဏ်ခြင်းစွမ်းအားနဲ့တိတ်ပြည့်စုံတာပဲသူများတွေဆဲရည်လို့လည်းပဲဘာမှပြန်မပြောဘူးသိခန္ဓာပဲသူများတွေကအသာနာအောင်လုပ်လည်းပဲဘာမှပြန်မလုပ်ဘူးသိခန္ဓာပဲအရာထဲမှာရှင်သာရိပုတ္တရာမထေရမြတ်ကြီးသိခန္ဓာမှုစွမ်းအားကြီးမားတယ်ဆိုတဲ့ဂုံသတင်းကကြော်စောတယ်ကြော်စောတော့ဒီနေ့ကျတော့မိစ္ဆာဒိဋ္ဌိပုံနာကြီးတယောက်ကကြားတာပေါ့လေဒီဘောင်မင်းတို့ပြောနေကြဘဲကိုတော်တို့သိခန္ဓာနဲ့သိခန္ဓာနဲ့ဆိုတာအိုးရှင်သာရိပုတ္တရာမထေရမြတ်ကြီးပါတို့ကိုယ်ခွေတဲ့တို့နေ့စဉ်ဆွမ်းလောင်းနေတဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးပေါ့သူကလုံးဝကိုစိတ်မဆိုးတတ်ဘူးလားဟုတ်တယ်လုံးဝကိုစိတ်မဆိုးတတ်ဘူးသူ့ကိုဝစီကနဲ့ဘလို့ပဲပြောပြောဘလို့ပဲဆဲဆဲဘလို့ပဲကြိမ်မောင်းကြိမ်မောင်းလုံးဝစိတ်မဆိုးသူ့အသားနာဘလို့ပဲပုတ်ခတ်ပုတ်ခတ်ဘလို့ပဲထိပါထိပါလုံးဝစိတ်မဆိုးသိက္ကိုသိခံနိုင်တာပဲဒါပြည့်သူ့ကိုစိတ်ဆိုးအောင်လုံးနေတဲ့သူမရှိဘူးပေါ့ဟုတ်တယ်လုံးဝမရှိဘူးတယောက်မှမရှိဘူးသူကိုစိတ်ဆိုးအောင်လုပ်နေတဲ့သူမရှိဘူးဆိုတာကစိတ်ဆိုးလောက်အောင်မလုပ်လို့ဖြစ်မှာပါမင်းတို့ဘုံကြီးတီးခတ်နိုင်တယ်ဆိုတာစိတ်ဆိုးလောက်တဲ့အကြောင်းမကြုံသေးလို့ဖြစ်မှာပါဟုတ်တယ်လေဟုတ်တယ်လောကတဘာဝလူတဘာဝဆိုတာကစိတ်မဆိုးလောက်တီးခတ်နိုင်တဲ့အတိုင်းသာဆိုရင်တော့တီးခတ်နိုင်ရတယ်တီးခတ်နိုင်တဲ့အတိုင်းသာကြော်ပြီးဆိုရင်တော့ပြောရတယ်လေတို့တီးခတ်ရင်မှအတိုင်းသာရှိတယ်မပြောကြဘူးလားအတိုင်းတာတခုတည်းတော့ငါသိခံမယ်နော်အေးအတိုင်းတာကြော်သွားလို့တော့အတွေ့ပဲသိခံနိုင်တဲ့အတိုင်းတာကြော်သွားရင်တော့ငါချောင်းသိမယ်အဲ့ကြမှာငါကိုဆိုးမဆိုးနဲ့မပြောရဘူးလားဟုတ်တယ်လူရဲ့သဘာဝကအတိုင်းတာလေးနဲ့ပဲသိခံတာအတိုင်းတာကြော်သွားရင်သိခံနိုင်ရဲ့လားကဲအတိုင်းတာသိခံနိုင်တဲ့အတိုင်းတာကြော်သွားတာကိုသိမခံနိုင်တော့သိခံနေဆိုတာဘာရှိသေးလို့လို့ခံနိုင်တယ်လို့ခံနိုင်တယ်ဆိုတော့ကသီးခဏဟုတ်ရဲ့လားမခံနိုင်တာကိုသီးခဏမှာပြောကြရလဲရှိတယ်သူကဟုတ်တာပြောရင်တော့ခံနိုင်မှာမဟုတ်တာပြောလို့ကတော့ခံကိုမခံနိုင်ဘူးတဲ့
ဟုတ်တာတွင်ခဏနဲ့မဟုတ်တာတွင်မခဏနိုင်ဘူးဆိုတော့ကေဘာများခံကြကြံသေးလို့တိခံပါလေဆိုမှမဟုတ်တာပြောတာခံရမှာပေါ့မဟုတ်တာလုပ်တာခံရမှာပေါ့ဟုတ်တာတွေပြောနေတာခံလို့ရပါမလားမင်းသိချောတာပဲကွာဆိုတော့ငါတိခံပါနဲ့ကွာကဲအဲ့လိုငြိမ်းလို့ဖြစ်ပါမလားလို့ကိုယ်အကောင်ပြောတာယူတိခံနေလို့ပြောလို့ဖြစ်ပါမလားကုဒိယနာပိတိမကဟုတ်တာပြောရင်ခံနေလားမဟုတ်တာပြောရင်ဟုတ်တာပြောလို့မခံနိုင်လားမဟုတ်တာပြောလို့မခံနိုင်တာလားဟုတ်တာပြောရင်ခံနိုင်လားမခံနိုင်ဘူးလားခံနိုင်တယ်ဩကိုကသွားခေါ်တယ်ဆိုပါစုကဲကိုရှိလာပြောပြီဟဲ့သခေါ်ခံနိုင်လားမခံနိုင်ဘူးလားကဲကိုကသွားခေါ်တယ်လို့ကိုဝေသာလီပေါ့ခေါ်ပြောတာလीခံနိုင်လားမခံနိုင်ဘူးလားမဖြေတော့ဘူးကိုကရက်ဘူးတယ်လीကဲကြဘူးလို့ခေါ်တော့ကြိုက်ရလားဟုတ်တာပြောတာပဲမဟုတ်ဘူးလားသွားခေါ်လို့ခေါ်တယ်ပြောတယ်ရက်ဘူးလို့ပူတယ်ပြောတယ်ခံနိုင်ရလားကဲဟုတ်တာပြောလဲမခံနိုင်ကြပြန်ဘူးမဟုတ်တာပြောတော့ရောကိုကဒီစကားမျိုးမပြောမင်းနဲ့ဒီစကားမျိုးပြောနေပါတယ်ဆိုပြီးတော့ကိုရမပြောတဆင့်စကားပြန်ကြခံနိုင်ရဲ့လားမခံနိုင်ဘူးကိုကဒီလောက်တခုမလုပ်ပါဘဲနဲ့လုပ်ပါတယ်လို့ကိုရှိမှပဲဖြစ်ဖြစ်ကိုရမပဲဖြစ်ပြောခံနိုင်ရဲ့လားဟုတ်တာပြောလဲမခံနိုင်ဘူးမဟုတ်တာပြောလဲမခံနိုင်ဘူးဆိုတော့ခံနေပါကြံသေးတော့စည်ရင်ပိတ်လက်ကြံကိုမရှိတော့ဘူးနော်ဟုတ်တာပြောလေပဲဒေါသကတော့ထွက်တာပဲကိုကဒုကကိုမဟုတ်တာသာလှုပ်ထိုင်ရင်ရှိမယ်မဟုတ်တာတွေပြောရင်ပြောထားမယ်ဒါမဲ့လို့ကိုမဟုတ်တာတွေလုပ်နေပါတယ်လို့သူများကပြောမခံနိုင်ဘူးကိုမဟုတ်တာတွေပြောနေပါတယ်သူများကအမှန်တိုင်းပြောလေမခံနိုင်ဘူးမင်းကတော့ဒီလိုပြောနေတယ်ဆိုပြန်ပြောသူတကယ်ပြောထားလို့ပြောတာပဲဒါမဲ့လို့ခံနိုင်ရဲ့လားဘသူပြောတာတော့မင်းကဘသူပြောတာတော့ပြန်မပြောဘူးလားအဲ့ဒါဘသူကပြောတာပါလို့အတိအကျခိုင်းလို့ပြောတာတော့မှ तू မပြောပါဘူးအဲ့ဒါလုံးချမ်းပြီးပြောတာတွေ့မယ်တွေ့မယ်အမှန်တိုင်းပြောတာလည်းစိတ်မဆိုးဘူးလားဟုတ်တာပြောလဲမခံနိုင်ဘူးမဟုတ်တာပြောလဲတကယ်တည်းသိခံခြင်းကုန်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြတော့ဟုတ်တာပြောလဲခံယူမဲ့ကိုကဟုတ်နေတာကိုကိုကမဟုတ်တာလုပ်ပြီလို့ပြောတာခံပေါ့ကိုကမဟုတ်တာပြောပြီလို့အပြောခံရတာခံပေါ့ကိုဘကမှားနေတယ်ဆိုလို့ရှင်အော်ငါကူကမှားနေလို့သူပြပြောတာပဲ။နောက်ငါဒါလည်းပြုပြင်လိုက်မယ်။ကိုသူတစ်ပါးကအပြစ်ပြောလာပြီဆိုရင်အဲ့ဒီအပြစ်ကကို့မှာတကယ်ရှိနေတဲ့အပြစ်ဖြစ်နေတယ်တကယ်ဟုတ်နေတဲ့အပြစ်ဖြစ်တယ်ဆိုရင်ဘာမှစိတ်ဆိုးစရာမလိုဘာမှစိတ်တူစရာမလို။အော်ငါဒီလိုလုပ်ပြီလို့ပြောခံတာငါဒီလိုပြောပြီလို့ပြောခံတာငါနောင်တီလို့မလုပ်တော့ဘူးငါနောင်တီလို့မပြောတော့ဘူးကျေးဇူးတင်နေ။ကျေးဇူးတင်တဲ့စိတ်ကလေးဖြစ်ပြီးတော့တီးခံလိုက်ရမှာပဲ။မဟုတ်တာပြောတော့လေဦးငါကောကမှမဟုတ်တာသူ့အထင်နဲ့သူပြောတာပဲသူ့တန်တရားနဲ့သူပြောတာပဲသူငါကောမလို့လို့ပြောတာပဲသူတစ်ပါးစကားယုံလို့ပြောတာပဲပြောပါစေလေတနေ့သူအမှန်သိလာလို့ရှိရင်တော့တန်တရားကြီးပြောင်းသွားပါလိမ့်မယ်အမှန်တရားသိတော့တဲ့တနေ့ကျတော့သူပြောမှမဟုတ်တော့ပါဘူးအမှန်တရားသိပါလိမ့်နဲ့ပြောတာတော့လေသူအကုသိုလ်နဲ့သူပဲဘယ်တတ်နိုင်မှာမလဲကိုကမှမဟုတ်တဲ့နောက်တော့မဟုတ်တာပြောလေနားစရာလိုရဲ့လားမလို့ပါဘူးတကယ်တမ်းကျတော့ဟုတ်တာပြောလဲနားစရာမလို့မဟုတ်တာပြောလဲနားစရာမလို့ဟုတ်တာပြောလဲလေကိုကမဟုတ်တဲ့အတွက်ကြောင့်ကိုမဟုတ်တာကြီးကိုမဟုတ်တာကိုဟုတ်တဲ့အတိုင်းအမှန်တိုင်းသူကပြောနေဆိုတော့နားစရာလို့လားမလို့ဘူးကိုမဟုတ်တဲ့ဟာကြီးကိုအဟုတ်လို့ပြီးတော့ပြောတယ်လည်းပဲကိုမှမဟုတ်တာနားစရာလို့လားမလို့ခန္တီတဲ့လောကဓာတ်ကိုနာကြောင့်ကိုနာပြီးမဲ့စိတ်မနာအောင်ဘာတရားလက်ကင်ထားရမှာလဲခန္တီတရားလက်ကင်ထားရမှာခန္တီဆိုတဲ့အတိုင်းခန္တီကပါဠိစကားလုံးပေါ့မြန်မာလိုခန္တီဆိုတဲ့အတန်တော်လေးတိုင်းပြောမယ်ဆိုရင်တော့ခံစရာရှိတာခံရမှာပဲဒါပေမဲ့တီတီလေးခံရမှာခန္တီဆိုတဲ့ခံစရာရှိတဲ့ခံတဲ့အခါမှာခန္ဓာလေးတီနေတာကိုဘာလို့ခေါ်တာလဲခံတော့ခံရတာပဲနော်ပြောတာလည်းခံရတာပဲပြုမူတာလည်းခံရတာပဲဒါပေမဲ့ဖောက်ပြန်ခြင်းမရှိရိုင်းရိုင်းလှုပ်ရှားခြင်းမရှိဘဲနဲ့စိတ်ကလေးမှာတီတီတန်တန်လေးဖြစ်နေတယ်ဆိုရင်ခန္တီပေါ့ဟုတ်တာပြောလဲခံရမယ်မဟုတ်တာပြောလဲခံရမယ်ဟုတ်တာလို့လဲခံရမယ်မဟုတ်တာလို့လဲခံရမယ်ဘာမဆိုငြိမ်ခံနေမလို့ဆိုလိုတာတော့မဟုတ်ဘူးเนาะခန္တီရဲ့အထိပ္ပယ်ကလည်းသဘောမပေါက်ရင်ဘာမဆိုပြန်ဟိုပြောကြတယ်လေပြန်လာရင်ရှုံပေးနှလုံးအေးတဲ့ဆေးတဲ့
ဒါလည်းသူ့အဓိပ္ပာယ်နဲ့သူနော်အဲကျောင်းမှာစကျောင်းသားတွေနှစ်ယောက်စာမေးပွဲအတူတူဖြေကြတယ်ကိုပြိုင်ပဲဟိုးသူပဲပထမရပါစေငါဒုတိယတတိယဆိုကျင်းတတ်ပါပြီငါအောင်ရဆိုကျင်းတတ်ပါပြီဆိုပြီးတော့ကိုပြိုင်ပဲကျောင်းသားကျောင်းသူအပေါ်မှာအရှုံးမေးတာခံတီဟုတ်ရဲ့လားမဟုတ်ဘူးအဓိပ္ပာယ်ကောက်တီလွဲတာနော်ဟိုးဦးဇင်းတို့ BBC မှာဟိုအင်တာဗျူးမေးတဲ့လူကမေးလို့လည်းဖြေခဲ့ပြီးပါပြီအပြိုင်ဆိုင်တဲ့အလုပ်လုပ်နေရတဲ့ခေတ်ကြီးမှာပြန်လာရင်ရှုံးပေးနှလုံးအေးတဲ့ဆေးဆိုတဲ့ဗုဒ္ဓတရားတော်ကအသုံးတင်မှတဲပါမလားလို့သူကမေးလို့ခန္တီရဲ့အဓိပ္ပာယ်နဲ့ပြန်လာရင်ရှုံးပေးနှလုံးအေးတဲ့ဆေးဆိုတဲ့စကားရက်နဲ့လုံးဝမဆိုင်တဲ့အကြောင်းရှင်းပြရတယ်ဆိုင်တဲ့ဘိုင်းဆိုင်တာပေါ့ကိုကိုလာပြီးတော့ထိုးကြည့်တယ်ပြန်မထိုးတာမျိုးပြန်လာရင်ရှုံးပေးနှလုံးအေးတဲ့ဆေးအဲ့ဒါကတော့တဘာဝကြတာပေါ့ဖြည့်ရှင်းတဲ့ကိစ္စမျိုးဖြည့်ရှင်းတဲ့စကားမျိုးဖြည့်ရှင်းတဲ့လုံရမျိုးမှာအကြောင်းနဲ့အကျိုးနဲ့အကောင်းနဲ့အဆိုးနဲ့ပြောပြီးတော့ဖြည့်ရှင်းတာမျိုးကတော့လောက်ပါမှာပဲနေရာကငြိမ်းခံနေတာမျိုးကိုခံတီခေါ်တာဟုတ်ရဲ့လားမဟုတ်ဘူးသူ့နေရာနဲ့သူနော်လုံဝငြိမ်းခံတဲ့ဟာမျိုးကျတော့ငြိမ်းခံရမှာပေါ့အဲ့ဒါရှင်သာရိပုတ္တရာမထေရမြတ်ကြီးမင်းတို့ဆရာတော်မင်းတို့ဘုန်းကြီးတိခန့်နှိုင်းတိမခန့်နှိုင်းလောက်တဲ့အဖြစ်ပြမျိုးနဲ့မကြုံသေးလို့တိခန့်နေတာဖြစ်မှာပါကွာမဟုတ်ဘူးတို့ဆရာတော်ကတို့ဘုန်းကြီးကဘာမဆိုအကုန်တိခတ်နိုင်နေအေးဒါဆိုရင်ငါလက်တွေ့စမ်းကြည့်မယ်မင်းတို့ဘုန်းကြီးတိခတ်နိုင်နေဆိုတာဟုတ်မဟုတ်ငါလက်တွေ့စမ်းကြည့်မယ်စမ်းကြည့်ပေါ့အဲ့ဒါနဲ့နောက်တည့်ရက်မနေ့အရှင်သာရိပုတ္တရာမထေရမြတ်ကြီးဆွမ်းခံထွက်လာတဲ့အချိန်မှာအဲ့ဒီပုံနာကအရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့နောက်ကနေကြောပြင်ကိုလက်သီးနဲ့အားရပါးရပိတ်ထိုးလိုက်တယ်အားကုန်ထည့်ပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကိုထိုးလိုက်တာထိုးလိုက်တော့လက်သီးရဲ့အရှင်ကပြင်းတဲ့အတွက်ကိုယ်မူရလေးတော့နည်းနည်းလေးရှိရင်သွားတာပေါ့ဒါပေမဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးနောက်ကိုလုံးဝလှည့်မကြည့်ပါဘူးပုံမှန်တိုင်းပဲဆွမ်းခံထွက်နေတာပဲလက်ရဲ့အရှင်ကြောင့်သာကိုယ်ကပြောင်းသွားပြီမဲ့နာကျင်တဲ့အမူအရာမျက်နှာရှုပ်မဲ့သွားတာမျိုးလည်းလုံးဝမရှိပါဘူးအိမ်တွေမပြည့်မျက်နှာကြီးကြီးလင်းလင်းလေးနဲ့ဆွမ်းခံကြွသွားတာပဲအရှင်သာရိပုတ္တရာမထေရမြတ်ကြီးကစိတ်မဆိုးပြီမဲ့အဲ့ဒီစိတ်မဆိုးတဲ့အတွက်ကြောင့်ကိုပဲပုံနာရဲ့ခန္ဓာကိုယ်တကူလုံးပူလောင်လာတယ်။ပူလောင်လာတော့မှငါတော့သူတော်ကောင်းပြမမိပြီ။သူကတော့စိတ်တို့မဲ့စိတ်ဆိုးမဲ့ပြန်လှည့်ကြည့်မယ်ထင်တာပေါ့။ဒေါသအမှုရနဲ့ဖောက်ဖောက်မြဲမြဲမင်းငါဘာလို့ငါ့ကိုထိုးတာလဲနဲ့ပြောမယ်ထင်တာပေါ့။ခုတော့ပဂရိမတုံမလို့ခန္တီဆိုတဲ့အတိုင်းလက်သီးနဲ့ထိုးတာခန္ဓာတီတီလေးဖြစ်နေတာလဲမြင်ရော။အံလဲအံအောသွားတယ်။တကူလုံးလဲပူလောင်လာတယ်။အဲ့ဒီမှရင်တခါတည်းသူတော်ကောင်းပြမမိပြီ။တောင်းမမတောင်းမမဆိုပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ရဲ့ရှေ့ရှိခိုးပြီးတော့တောင်းပန်တော့တာပဲရှင်ဗျာ။တပည့်တော်ကိုခွင့်လွှတ်တော်မူပါ။ဟဲ့တကဘာကိုခွင့်လွှတ်ရမှာတို့။ဘာမှမသိတယ်လို့ပဲနော်။ကိုကြောပြင်လက်သီးနဲ့ထိုးလိုက်တာတောင်းမှမသိတော့တယ်လို့ပဲ။ဘာကိုခွင့်လွှတ်မှာလဲတကလေးတကကြီးရဲ့။အရှင်ဗျာကိုခုနတပည့်တော်ကြောပြင်လက်သီးနဲ့ထိုးတာတပည့်တော်ပါဗျာ။တပည့်တော်အရှင်ဗျာရဲ့ကြောပြင်ကိုလက်သီးနဲ့ထိုးမိပါလေ။အဲ့ဒီအပြည့်အတွက်သီးခံတော်မူပါခွင့်လွှတ်တော်မူပါ။ခွင့်လွှတ်ပါလေ။ရှင်ဗျာခွင့်လွှတ်တဲ့သီးခံတယ်ဆိုရင်တော့ဒီတိုင်းတော့မရဘူးဖေဗျာ။မင်းခွန်းတော့ပါတယ်ဆိုမှတော့ဈေးကင်သေးတယ်နော်အရာထဲမှာလည်းမရှိဘူးလားသီးခံပါတယ်ခွန်းတော့ပါတယ်ဆိုမှရှင်ပြခွန်းလို့တဲ့ဆိုတော့ဒီလိုတော့မရဘူးနော်အစ်စကရေတောင်းနေတာလေအဲ့ဒါကိုဒီမှာလည်းပုံနာကပုံနာလေပေါ့ရှင်ပြတပိတော့ကိုခွန်းလို့တဲ့သီးခံတယ်ဆိုရင်တော့ရှင်ပြရဲ့တပိတပိတော့ကိုပေးပါတပိတော့အိမ်ဆွမ်းအလှခံကြောက်တော်မူပါအဲ့ဒါနဲ့ရှင်သာရိပုတ္တရာမထေရမြတ်ကတပိပေးလိုက်ပုံနာရဲ့အိမ်နဲ့ဆွမ်းခံကြွားပေါ့အဲ့ဒီအချိန်မှာပဲဘေးကလူတွေအရှင်သာရိပုတ္တရာမထေရမြတ်ကြီးကိုလက်သီးနဲ့ထိုးတာမြင်လိုက်တဲ့လူတွေကဂဲဒီကိုင်းဒုတ်ဒီကိုင်းဓာဒီကိုင်းပြီးတော့ပုံနာကြီးရဲ့အိမ်ရှိကနေဝိုင်းပြီးတော့စောင့်နေကြဒါကိုမြင်လို့လည်းပဲပုံနာကြီးကတပိတ်ယူတာနော်နှမဟိုလူတွေကဘာလုပ်တော့မှာလဲရောသမားမှွေတော့မှာဂဲနဲ့လည်းသမားမှာပဲဒုတ်နဲ့လည်းသမားမှာပဲဓာနဲ့လည်းအမမှာပဲယောသမမှွေတော့မယ်ဆိုတာသိတော့အဲ့ဒါတပိတ်တင်းတောင်းတာအဲ့ဒါနဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့တပိတ်တကူနဲ့ဘာမှမမှွေသေးဘူးပေါ့ဒါပေမဲ့ခြံဝါးကနေစောင့်နေတယ်ရှင်သာရိပုတ္တရာမထေရမြတ်ကြီးကလည်းမြင်နေသိတယ်ဒီပုံနာကိုတော့ယောသမမှွေတော့မှာပဲဆိုတာသိတဲ့အတွက်ရှင်သာရိပုတ္တရာမထေရမြတ်ကြီးကစွမ်းလူခံပြီးတော့လည်းပဲတပိတ်ကိုပုံနာရဲ့လက်ထဲထည့်ပေးလိုက်ရှင်သာရိပုတ္တရာမထေရမြတ်ကရှေ့ကကြောက်ပုံနာကြီးကနောက်ကတပိတ်လေးပိုက်ပြီးတော့ကြောက်ကြိုက်ပြီးတော့လိုက်ပေါ့တပိတ်ကလေးပိုက်ပြီးတော့လိုက်အဲ့ဒါချမ်းပြင်းပဲလဲရောက်ရောပြင်မယောသမမှွေဖို့စောင့်နေတဲ့လူစုကအရှင်ဖျားအရှင်ဖျားရဲ့တပည့်ရှင်ဖျားပြန်ယူတော်မူပါဖေရ။ဟိုပုံနာလက်ထက်ကဟိုကောင်းလက်ထက်ကတပည့်ရှင်ဖျားပြန်ယူတော်မူပါဖေရ။ဟဲ့တခါလေးတို့ဘာဖြစ်တခါတို့ဘာဖြစ်လို့တို့ဒီပြည်တော်တို့ဒီကောင်းကိုတမားမလို့ဖေရ
现在的辈呢，除了他妈了没有？现在的辈，现在偏有提纲，我的比较多，晓得吗？没算你老来钱呢。后来现在的不然嘛，现在这个帮那个老那个吧嘞，算你老难咯。过后边个晓得吗？没二十个吧，老路路，算你老么路嘞？哦，一家这个里面安嘛的喏，孤独寡母老的，算你老出来是个龙，每年嘛多动呐。后来二十来外面了，人家外面了，土鸡家那个八路标家那咯，他们嘞算你老难嘞。阿拉先面，你比如说双鸡郎，我们培养不？把路这哈路个都过，外面了土鸡进来了，收麦进来了，他们晓得吗？麦进来了是咯，先面个都土他路，先面个先面也交面个来的呢，阿公土鸡进来了，你比如说你讲我们进来，你讲我，你比如说收麦麦是没，他麦麦是没，你把我们这哈路。地的嘎嘎，这个如果土鸡打了，乌鸡我土鸡打了，先偏我土鸡打吧。一乌鸡我土鸡打，碰一个土鸡打，碰一个困扰他比马罗。这个如果把皮了丢过，晓得吗？没钱打罗，把皮了土鸡钱了，把皮了，格雷扎七钱也打罗。格雷扎七的时候，顾别妈妈，顾提巴不看嘛，格雷扎七了，顾哥哥没提巴嘛，不看马边的家里干的。格雷扎七千伢达哩，这家都变伢变伢。乌镇我出去的，乌镇啊困了他比比，这家都进来家吧。哎，你罗马现在不然每天买几十个，哪场呢？你呢？有他妈没二十、六十块多家吧哩？现在你冇得啦，每天买几耶？低看见空，俺我是也冇搞木啦。哦，也还拿木路低看的呢，也还拿木路多大冇超多大？俺那个新人古白多大个？你别买他比比呗。那个也很难，许多路都咱们这咱们山路吧，五路表面走的表路都也麻的。对面多少公里耶？啊，比如我们多少公里耶？你看见公路啊，都有比如过来来那建筑没算么高了？孤单哪是？什么哪是呢？现在的我们每天面对孤孤单单出去看了孤哪的，对面孤哪边没什么哪不？不别个，他家里有的嘛没二十家了孤哪也啦。孤门那边的把钱你拿了，谁拿你的？孤刘老干嘛嘞？孤门那边的谁拿你的？刘林秀啦，孤我爸妈没了，爸边的，孤我爷爷的问米着，谁拿你的？俺米爸我刚提溜溜的，俺大的米我提溜溜的，俺水米我提溜溜的，俺的米我提溜溜的，俺西瓜我提溜溜的，俺水米我提溜溜的，俺的眼睛俺米水我提溜溜的呢？家里干的谁拿你的？刘林秀啦。阿拉贝欧苏罗，有的嘛会欧苏，或有的嘛会先说的欧苏古表达不不喏。古现在的不然，没听人家耶。阿边嘛偷偷借看样木宝嘛，没见闻那皮皮了，帮他古他妈见伢的欧苏古表达。阿拉古哪一那嘛，谁嘛哪样不留说他嘛罗？古嘛哪边的家里干的，那干的谁哪里留皮巴嘛啦？皮布嘛哪的木？说来不，罗嘎丹呀，古达那，西玛玛那呢，罗嘎丹呀，古达那，西玛玛那呢，懂吗？是。老家丹雅古达那西玛曼那呢？那老家也丹雅，都木老家老个人也丹雅讲，古那也那话是谁多？曼那话是呢？老家丹雅西曼那呢？没打的呀，半米吧，没打的呀，来干啥吧？老个人古那讲，古那边没西曼那呢？看地的呀，来干啥吧？你家开表边没看地没打那苦吧？阿妈你古巴边看地哟，没打哟那苦喽？来干啥呀？麻烦不？မင်္ဂလာရည်နေ့ပြောမယ်လို့စေကုထာရတိကအများကြီးလောကဒဏ်နဲ့လောကဒဏ်နဲ့အရှင်သာရိပုတ္တံမထေရမြတ်နဲ့ကိုတဏှာကြီးပြည့်နေပြီဆိုတော့လည်းနားမှဖြစ်မှာပေါ့အဲ့တော့ခန္တီသီခဉ္ဇတရားလက်ကင်ထားရင်တော့လောကဒဏ်ကိုနာကြောင့်ကိုနာပြီးမယ်စိတ်မနာတော့ပါဘူးခမောတိတ္တဩနတ္တစသည်အားဖြင့်သီခဉ္ဇကြောင့်ဖွင့်ပြတဲ့ခါကျတော့ပူရာလည်းသီခဉ္ဇမှာပဲအေးရာလည်းသီခဉ္ဇမှာခုတရားစကားဝင်နေဆိုတော့ပူတဲ့ဓာတ်မခံရဘူးလားခံရတယ်ဒါကြတော့
Loga dana, loga dana. Go to Ranga Ludam Holy, do the Bawa, Loga, the Bawa, and do the Buni Ravi. Loga dana, go to Yavari, the Gero, Logan answered as the Glunguga, Loga, my Pioches and Diago, Loga Tanukora, Loga dancer, Zaglunga, Loga, Damaga Lara, Loga Sara, Loga Night, Damasara, the Wadia, Loga, my Chinid, the Wadiago, Loga Tanukora. Arabura Lebe Purebama, then a Yonido Manedigaranin, and along the middle, Dika Nibo. Oh, we see a jarong as we did it. Bugeri, the little Nandula, the Kalumiaula, Buddha Dikan and Yara, Yahi, but no longer be Dikan and Sida, Buddha the body, I am Susan Miro, Bude, Bude, Shuro, Shujuno, Buy and Buddha, Buy and Buddha, and Jaro Jawina, Dicham Shumijau, Bulaida Neve, say Nani Jara. Buddha and Kanes Ragaguna Rabo. Buddha Boma say do the dom, say so, the singer, the singer, the singer, say Banadora. Pure Guna Jamle, Saint Manavazine Nalonga Birole Bepsaluyare, Shuma Birole, Bepsaluyare Hobbyoging at Nai Didi, Shido Abisora, Dikanyan and Badalu, Logan and Guna Jangurini Babiruno, Manga Doyago Brahmani, Logan and Guna, Dudiani, Yoga Guna, Tadiani, the Bawa Guna, Doya Gomelu Mandara, or a nonjama Sebo. Yana with a mia alu, Loga dan gunajan gunavazi, Loga dan gunajan gunajan navazi, Candidia, Medadia, Lega in Tana Nedwe, Doda Amir Matrofene, Saint Manao, Nina Neduri, Pija Vazi, Pian Jusa Atu Naya Vazi, Lusumong down in a, Uzenuye, Guda Nazi, Saint Manazine, Diaroye, Patama Vangu, Dinia Mabe Nigum Chubarome Abama Dina, Damba Dita. Abama dina, mami malayo, mabomasa, pimbia, tetna, mangan, all the di diapsin, tamba di ta, di la dama di, pinyauswa, do di ka, do marugu, gozi, gunga, bizo, au, juza, atum, nain, yavazi, gong the di.